Ajaito mapa Anadaru baraga Abamadina Dambadita
go. A baby out there, not another key. Right way, Gonzalo Nuba, then Marcamo, Lion of the key, she do yet eat.သာသနာတော်နှစ်2562ခုနှစ်ကောဇာတက္ကရာ1380ပြည့်နှစ်တပေါင်းလာပြီးရော2ရက်ညချမ်းကာလစကိုင်းတိုင်းဒေသကြီးဝက်လက်မြို့နယ်တတ္တာအရှိရွာနှစ်ဖက်မိဘဆွေမျိုးများဖြစ်ကြသည့်ဦးညွန့်တင်တော်ဝင်းကြီးဦးချစ်သိန်းတော်တင်နွဲ့အလုဒ္ဓယိကာမကြီးတော်မြင့်မြင့်ကြီးပညာရေးငိမ့်နှင့်သာယဟန္တာယကအလုဒ္ဓယကဦးကျော်စိုးဝင်းသမီးယဟန္တာယိကာမအလုဒ္ဓယိကာမတော်လှမျိုးနွယ်သာယရဏမောင်ဝေယံမင်းကိုမောင်တော်စင်မင်းကိုသမီးမဆုနန္ဒာဝင်းမိသားစုတို့ဤကံထယဟန်ကံရှင်ပြုနာတအလူတော်မင်္ဂလာအကျိုးဖြစ်ဖြင့်စင်ကြသည့်ဓမ္မတပင်ဝဲအလုဒကာဒကမများဤဓမ္မဒါနအမတ္တဒါနဖြစ်ဖြင့်ဟောကြားအပ်သည်ကံဆိုသည်မှာအမည်ရသည့်တရားဘုဇင်တို့တရားနာပိဋကများကံဆိုတဲ့တဘာဝဟာတို့ရဲ့တဘာဝကိုပြည့်ပြည့်စုံစုံနားမလည်တတ်ကြတဲ့ပုဂ္ဂိုလ်များအတွေ့ဆိုလို့ရှိရင်သူကလှည့်စားတတ်တယ်။ဘုမဆိုရပါစို့တရားဓမ္မများတချို့ရှိတယ်ပေါ့။ဘယ်သူတွေများဖြင့်ဘလို့အကုသိုလ်လုပ်ငန်းတွေလုပ်ပြီးတော့နေတာပါဒါပေမဲ့သူတို့ချမ်းသာနေလိုက်ကြတာတို့များမြင်ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့နေရတန်းနဲ့ဆင်းရဲပြီးတော့နေရပါတယ်စသည်အပြင်ဒီလိုပြောရတာတွေမကြားရဘူးလားကြားရတယ်နော်ဒါကြောင့်မို့ဦးသိန်းတို့တရားဓမ္မများဒီနေ့ညကံနေရဲ့တဘာဝကိုရိပ်မိရအောင်ကံဆိုဒီမှာဆိုတဲ့နာမည်နဲ့ဦးဇင်းတို့ကအနိကေ9ရက်ထက်ကခုတ်တကနိကေအဝင်ပါဓမ္မပဒပါဠိဓမ္မပဒအထာဂရပါပဝက်မှာလာရှိတဲ့အနာထပိဋိကဝတ္ထုကိုအခြေခံပြီးတော့ဟောကြားသွားမှာဖြစ်ပါတယ်၎င်းတရားဒေသနာတော်ကိုမဟောကြားကြသေးမီမနာကြားကြသေးမီဓမ္မတေလကဓမ္မသာမိဖြစ်တော်မူတဲ့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကိုရောသေးစွာရှိကိုဥကြ၍ဓမ္မသဘင်ပွဲဖွင့်လှစ်လိုက်ကြရအောင်ဗုဒ္ဓဘောဓာယတေတေတိတံတော်ယောဓမ္မထာယသံဓမ္မထာယတံတော်ဓမ္မံဒိဏောဝါတရဏာယသံနေဗုဒ္ဓနိဗ္ဗာနထာယတံလောကတရဏနမေယောဗုဒ္ဓံသဗ္ဗညောဗုဒ္ဓအမည်ရသည်လောကတို့တင်တို့တွေကိုယ်ွယ်နေရတဲ့အကျင့်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဗုဒ္ဓဝါသစ္စာလေးပါးမြတ်တရားကိုပြတ်သားခြင်းနှင့်ကိုယ်တော်တိုင်းသိမြင်တော်မူပြီးဖြစ်၍လာလျင်ဘောဓာယသာဗျမနတ်လူသုံးပေါင်းသူတို့ကိုယ်ရမယံသိပါစေခြင်းကြိုးငါလည်းပဲဓမ္မတေတေတိသစ္စာလေးပါးမြတ်တရားကိုတဏညာတာဟောကြားတော်မူခဲ့ပါပြီတံတော်ဝါကိုယ်နှုံနှလုံးသုံးပါးပိုင်ပိုင်ကိုယ်တော်တိုင်းကျေတော်မူပြီးဖြစ်၍လာလျင်ဓမ္မထာယသာဗျမနတ်လူသုံးပေါင်းသူတို့ကိုယ်ရမယံရင်ကျေပါစေခြင်းကြိုးငါလည်းပဲ
ဓမ္မတေတေတိသစ္စာလေးပါးမြတ်တရားကိုတဏညာတာဟောကြားတော်မူခဲ့ပါပြီတန်တော်ဝါကိလေသာဥအဘုခတိန်ကိုရောတိုင်းအငိမ့်တော်မူပြီးပြီပြည့်လာလျင်ဓမ္မထာယာစာဗျမနလူတောင်းမောင်းသူတို့ကိုရမယင်ကိလေသာပူငိမ့်ပါစေခြင်းကြောင့်ငါလည်းပဲဓမ္မတေတေတိသစ္စာလေးပါးမြတ်တရားကိုတဏညာတာဟောကြားတော်မူခဲ့ပါပြီဒိဏောဝံဩဃလေးကံခရကျမ်းကိုတဲလန်တောက်ချောက်ကိုရောတိုင်းကုမြောက်တော်မူပြီးသည်ပြည့်လာလျင်တရဏယာစာဗျမနလူတောင်းမောင်းသူတို့ကိုရမယင်ကုမြောက်ပါစေခြင်းကြောင့်ငါလည်းပဲဓမ္မတေတိတိသစ္စာလေးပါးမြတ်တရားကိုတဏညာတာဟောကြားတော်မူခဲ့ပါပြီနေဘုဒ္ဓဝါကိလေသာပရိနိဗ္ဗာန်ကိုယ်တော်ရင်ဝင်ဆံတော်မူပြီးဒီပြည့်လာလျင်နိဗ္ဗာန်ယာစာဗျမနလူတောင်းမောင်းသူတို့ကိုယ်တော်မယင်ကိလေသာပရိနိဗ္ဗာန်ဝင်ဆံပါစေခြင်းကြောင့်ငါလည်းပဲဓမ္မတေတေတိသစ္စာလေးပါးမြတ်တရားကိုတဏညာတာဟောကြားတော်မူခဲ့ပါပြီလောကတရဏံကာမရူပရူပဥပဝသုံးပါးအာကြီးညိုမိကိုရာစေပြစ်တော်မူသောတံဗုဒ္ဓံတပင်ညိုဗုဒ္ဓအမိယာသည့်လောကတော်တင်တို့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမေနမမကောနှုံနှလုံးသုံးပါးပြောင်းပြော့မှန်ကိုလျော့၍ကရောယောကျိုးရှိကိုအိုညွှန်ကြပါကုန်၏မြတ်စွာဘုရားဖယာဒီနည်းညဟောကြားမဲ့တရားဒေသနာကတက္ကရာမများမြတ်စွာဘုရားရဲ့ဇေတဝန်ကျောင်းဒါယကာကြီးအနာထပိန်တထေးကိုအကြောင်းပြုပြီးတော့ဟောကြားခဲ့တဲ့ဒေသနာတော်ဖြစ်တယ်။ဦးဇင်းတို့တက္ကရာမများကြားပူးကြတဲ့အတိုင်းကျောင်းတကာကြီးအနာထပိန်တထေးဆိုတာအလှအတန်းအပေးအကန့်အလာကြီးဖြစ်။ဦးဇင်းတို့မြတ်စွာဘုရားနဲ့မတွေ့ခင်ကလေးကိုကသူကအလှအတန်းအပေးအကန့်ဝါသနာပါကျောင်းတကာကြီးအနာတပိန်တတိအလှအတန်းအပေးကံဝါသနာပါပုံနဲ့ပတ်သက်ပြီးတော့ကျမ်းဂန်တနေရာမှာပြောထားတယ်ဘောဓိတတ္တဂတိကောဧတာကျောင်းတကာကြီးအနာတပိန်တတိအလှအတန်းအပေးကံဝါသနာပါတာဆိုလို့ရှိရင်ဖယားလောင်းလိုပဲဘယ်သူလိုပဲတဲ့တော့ဘုရားတော်ဘုရားအလောင်းနေအလှအတန်းအပေးကံအလွန်တရာဝါသနာမပါဘူးလားမလှရမနေနိုင်ဘူးပေါ့နော်ဒီအတိုင်းပဲဟောဒီအနာတပိန်တထေးကြီးဆိုတာကလည်းပဲတူတယ်မလှရမနေနိုင်လောက်အောင်ကိုအလှအတန်းအပေးကံဝါသနာပါတာသူနာမည်ကိုကတရားရမများအာနာထပိန်တိကပြောကြည့်ပါဘယ်သူလဲတော့အာနာထပိန်တိကဆိုတာကိုပဲဗမာတွေကအလွယ်တကူဖြတ်ပြီးတော့ပြောနေကြတယ်အနာထပိန်တထေဆိုပြီးတော့ပြောနေကြအာနာထဆိုတာကကိုးကွယ်ရာမဲ့တဲ့ပုဂ္ဂိုလ်ကြီးအခြေအနေမဲ့တွေပေါ့မိမဲ့ဖာမဲ့ဆွေမဲ့မျိုးမဲ့တောက်ရမဲ့စားရမဲ့နေရမဲ့ထိုင်ရမဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုစာလို့ပြောမယ်အာနာထလို့ဒီလိုခေါ်တယ်နော်ပိန္ဒိကဆိုတာကတော့ပိန္ဒဆိုတာကစားစရာဣကဆိုတာကပေးကံတတ်သောပုဂ္ဂိုလ်ကိုယ်ွယ်ရမဲ့တဲ့ပုဂ္ဂိုလ်တွေကိုစားစရာတောက်စရာပေးကံတတ်တဲ့အတွက်သူ့ကိုခေါ်တာကအာနာထပိန္ဒိကလို့ဒီလိုခေါ်တယ်ဘယ်လိုခေါ်တာလဲတော့အဲ့ဒီနာမည်ကတိတ်ပြီးတော့တွင်နေတယ်နော်
ở na đa bên ta thế này bắt đầu mà rồi tu nghe na mấy đồng mà biểu bị đó nỉ đấy tu nghe na mấy gì ngã đại ca mà mía tu đa đa bây giờ đâu tôi nói là vậy cô quay à mấy cái bố cô đi cô lù đa đa ra can đa đa bê đa đaအဲ့ဒီလိုပုံစံမျိုးဖြစ်ပြီးတော့နေတဲ့အတွက်ငဲနာမည်ကိုသူများကတောင်သိပြီးတော့မသိတော့ပဲနဲ့အများခေါ်ပြီးတော့နေတဲ့နာမည်နဲ့တွင်ကျယ်ပြီးတော့နေတဲ့အနာထပိန်တထေတဲ့နော်အဲ့တော့ဆိုရင်နာကတော့တရားဓမ္မများအနာထပိန်တထေဆိုတဲ့ဒီနာမည်ဟာအလူအတန်းအပေးကံရေရောလုံးလို့ရလာတဲ့နာမည်ဆိုပြီးတော့ဒီလိုပြောချင်တာဟုတ်တယ်နော်အဲ့တော့ဦးဇင်းတို့တရားဓမ္မများအဲ့ဒီအနာထပိန်တထေကဖယားအလောင်းနေလို့မလူရမနေနိုင်တော့အောင်ကိုအလူအတန်းအပေးကံကဝါသနာကြီးတယ်ဦးဇင်းတော်မြတ်စွာဘုရားကိုသူရာဇဂိုမြို့မှာကုံရောင်းကုံဝယ်သွားရင်ကနေပြီးတော့စတင်ပြီးတော့ဖူးမြော်ခဲ့ရအဲ့ဒီမှာတရားဓမ္မတွေဘာတွေနာကြားရပြီးတော့ငါရတဲ့တရားသူမျိုးငါနေတဲ့တာဝတိမျိုးသူမျိုးသားတွေရရင်လည်းပဲကောင်းပါပဲဒီလိုအေးချမ်းတဲ့တရားသူတစ်ပါးတွေကိုလည်းပဲမျှဝေရရင်ကောင်းပါပဲဆိုပြီးတော့ဒီလိုရည်ရွယ်ချက်နဲ့မြတ်စွာဘုရားကိုဖယားတပည့်တော်တို့တာဝတိမျိုးလည်းပဲကြွရောက်ပြီးတော့တရင်သုံးတော်မူပါဖယားဆိုပြီးတော့ဒီလိုဖယားပင့်ခဲ့တာမြတ်စွာဘုရားတရင်သုံးဖို့ဆိုပြီးတော့ဇေတဝန်ကျောင်းကြီးဆောက်တယ်ညီဈေးကလည်းပဲတရားဓမ္မများဘလောက်ဈေးကြည့်တယ်ဆိုတာကတော့ပြောပြီးတော့မနေနဲ့အဲ့ဒီညီနေရာကိုမူလကပိုင်တာကဇေတမင်းသားကပိုင်တယ်ဘယ်သူကပိုင်တာလဲတော့ဇေတမင်းသားကပိုင်တယ်အနာတပိန်တရေကြီးကအကြောင်းမြတ်စွာဘုရားတရင်သုံးဖို့တင့်တော်တဲ့နေရာဆိုပြီးတော့တာဝတိမြို့ပတ်ပတ်လဲရှောက်ပြီးတော့နေရာလိုက်ပြီးတော့ရှာကြည့်တဲ့ကရတော့ဟောဒီဇေတမင်းသားရဲ့နေရာဇေတဝနနေရာကိုသိပြီးတော့သဘောကျတော့ဇေတမင်းသားစီသွားပြီးတော့မြေရောင်းပါဆိုပြီးတော့သွားပြီးတော့ဈေးစကားသွားပြောတာပေါ့အဲ့ဒါဇေတမင်းသားကသူ့ရဲ့မြေနေရာကိုတရားဓမ္မများမယောင်းခြင်းဘူးမယောင်းခြင်းတော့ဘယ်လိုပြောလိုက်တော့ဆိုတော့ဈေးပြက်ပါစေတော့ပေါ့နော်အယောင်းဝယ်ပြက်ပါစေတော့ဆိုပြီးတော့အယောင်းဝယ်မဖြစ်အောင်ဆိုပြီးတော့ဒီလိုရည်ရွယ်ချက်နဲ့ဘယ်လိုပြောရလဲတထေးကြီးတဲ့ဟောဒီမြေနေရာဝယ်ခြင်းနဲ့ဆိုလို့ရင်အတဗျာစွန်းခြင်းချင်းထိအောင်ခင်းပြီးတော့ဝယ်ရင်တောင်မှကျောင်းမယ်ဆိုတဲ့သဘောမျိုးနဲ့ပြောလိုက်တာအဲ့ဒီသူ့မြေနေရာကိုဝယ်ခြင်းနဲ့ဆိုလို့ရှိရင်ပိုက်ဆံတွေအပြည့်ခင်းပြီးတော့မှဝယ်မှရောင်းမယ်ဆိုပြီးတော့ဒီလိုပြောတာတရားဓမ္မများဇေတမင်းသားကနော်အယောင်းဝယ်ဖြစ်စေခြင်းလို့လားပြက်စေခြင်းလို့လားပြက်စေခြင်းလို့ပြောတာမယောင်းနိုင်ဘူးဆိုပြီးတော့ပြောင်းမငင်းညင်ဘူးနော်မဝယ်နိုင်တဲ့ဈေးနဲ့ပြောလိုက်တဲ့သဘောပဲတော်တော်လည်းပဲအနာတပိန်တထေးကြီးကမြတ်စွာဘုရားကိုပင့်ပြီးတော့လာခဲ့ပြီသူရရှိတဲ့တရားသူမျိုးကိုလည်းပဲတာဝတိမျိုးသူမျိုးသားတွေအတွက်သိပြီးတော့ရစေခြင်းနဲ့ဟောဒီနေရာဟာဆိုလို့ရှိရင်အကောင်းဆုံးနေရာပဲမြတ်စွာဘုရားတရင်သုံးဖို့ဆိုလို့ရှိရင်တာဝတိမျိုးနဲ့ဝေလည်းပဲမဝေလွန်ဘူးနီးလည်းပဲမနီးလွန်ဘူးနော်တွားလို့လာလို့လည်းပဲလွယ်ကူတယ်မြို့လည်းဖြစ်ပြီးတော့နေတာမဟုတ်တဲ့အတွက်တန်တန်လည်းပဲဖြစ်ပြီးတော့နေတယ်မြို့တန်စူတန်လည်းပဲကင်းစိတ်ပြီးတော့နေတယ်တရားဓမ္မတို့ဘာလို့အာထုံမဲ့ပုဂ္ဂိုလ်များအတွက်ဆိုလို့ရှိရင်အလွန်တရာသင့်လျော်တယ်ဆိုတော့ဒီနေရာသိပြီးတော့ကြိုက်ပြီးတော့နေတော့နော်ဒုက္ခဒုက္ခအနေနဲ့ပြောမယ်ဆိုရင်အဲ့ဒီဈေးမတန်ဘူးဆိုအောင်တော့ဈေးစစ်ပြီးတော့မနေတော့ဘူးတဲ့အဲ့ဒါမြေနေရာကိုဝယ်တာတရားဓမ္မများပိုက်ဆံနေခင်းပြီးတော့ဝယ်ရတယ်တဲ့18ဂရီကုန်သွားတယ်ဘယ်လောက်ကုန်သွားတာလဲတော့တန်ပေါင်း180လောက်ကုန်သွားတာနော်အဲ့ဒီတန်ပေါင်း180ဆိုတဲ့ငွေဆိုတာကတရားဓမ္မများခုခေတ်ငွေမျိုးမဟုတ်ဘူးနော်အလွန်တရာတန်ဖိုးကြီးတဲ့ငွေနော်
ရေကန်နေပါလေရှိပြီဆိုလို့ရှင်လည်းပဲအဲ့ဒီရေကန်အကျယ်ဧရိယာကိုတိုင်းပြီးတော့ဒီပင်နေရာမှာချပြီးခိုက်တော့ပိုက်ဆံခင်းပြီးတော့မှပေးရတစ်ပင်နေပါလေရှိပြီဆိုလို့ရင်အဲ့ဒီတစ်ပင်နေပါလေအကျယ်ဝန်းကိုတိုင်းပြီးတဲ့ခါတော့မှဒီပင်နေရာမှာချပြီးတော့ခင်းပြီးတော့ဝယ်ရတာတဲ့အဲ့ဒီလိုပုံစံမျိုးနဲ့တရားဓမ္မများကျောင်းမြေနေရာဝယ်တာကိုကဘယ်လောက်တောင်ကုန်သွားတော့18ကလေးကုန်သွားတာနော်ဒါနဲ့ကျောင်းကြီးစောက်ပြန်တော့လည်းပဲတရားဓမ္မများအကြီးအကျယ်စောက်တယ်18ကလေးကုန်သွားကျောင်းကြီးစောက်ပြီးတော့လည်းပဲကျောင်းရည်စက်ချပွဲကြတော့လည်းပဲချင်းချင်းသေးကျင်းပါတယ်တဲ့အဲ့ဒါကလည်းပဲတရားဓမ္မများ18ကလေးကုန်သွားတယ်တဲ့စုစုပေါင်း18ကလေး3ပြန်ပေါ့54ကလေးဘယ်လောက်တဲ့တော့တန်းပေါင်း940ကျော်လောက်ကိုကုန်သွားတာနော်အဲ့ဒီလိုအလူအတန်းအပိအကံရက်ရောအလွန်တရာလှူဒန်းတတ်တာတဲ့ဒီလောက်လှူဒန်းရလို့လည်းပဲမျက်နာတွန့်နေမရှိဘူးစိုးတထိတ်ထိတ်နဲ့ရင်နဲ့တထိတ်ထိတ်ဒီလိုဖြစ်ပြီးတော့နေတဲ့လွန်ဆွဲပြီးတော့နေတဲ့သဘောလုံးဝမရှိဘူးအဲ့ဒါနဲ့ဦးဇင်းတို့တရားဓမ္မများမြတ်စွာဘုရားကိုသူတာဝတိမြို့ကိုပင့်တယ်မြတ်စွာဘုရားသတင်းသုံးပြီဆိုလို့ရင်ကျောင်းကြီးဆောက်ပြီးရောဆိုပြီးတော့ဒီလိုသဘောမျိုးမရှိဘူးကျောင်းကိုမပြတ်လာတယ်တဲ့တနေ့ကို3 ကာလောက်အနည်းဆုံးလာတယ်မနေ့ပိုင်းမှာစောစီးလာမယ်ဆိုလို့ရှိရင်လည်းပဲမြတ်စွာဘုရားနဲ့တကွသံဃာတော်တွေဖုံးပေးရအောင်ဆိုပြီးတော့ယာကုတို့ခဲပွဲတို့ယူပြီးတော့လာတယ်နေ့လယ်ပိုင်းမှာလာပြီဆိုလို့ရှိရင်လည်းစွန်းတို့ဘာတို့ယူပြီးတော့လာတယ်ညနေပိုင်းမှာလာပြီဆိုလို့ရှိရင်လည်းပဲအဖျော်ယမကာတို့စတုမတူတို့ဒီလိုယူပြီးတော့လာတယ်လက်ထဲမှာလှူစရာတန်းစရာမပါဘဲနဲ့ကြောင်းလာရတယ်လို့ဘယ်တော့မှမရှိဘူးတဲ့အနာတပိန်တရေကြီးကတရားဓမ္မများမြတ်စွာဘုရားကိုကြီးညိုတာလေကြီးညိုတဲ့အဆင့်နဲ့ပို့ပြီးတော့မိသားစုတန်ရောစဉ်တောင်မှပါတဲ့သဘောရှိတယ်နော်မြတ်စွာဘုရားနဲ့တော့သံဃာတော်ရှင်သူမြတ်တွေရဲ့မိဘနေရာကနေပြီးတော့ပြုစုလုပ်ကြွေးတယ်သူကစဉ်းစားတယ်တဲ့ကျောင်းသွားပြီဆိုလို့ရင်ကျောင်းမှာရှိပြီးတော့နေတဲ့ကိုရင်လေးတွေဦးစင်လေးတွေကဟာကျောင်းတကာကြီးတော့လာပြီလက်ထက်မြန်ဗာမြန်လှူစရာတန်းစရာပါမလဲမသိဘူးတို့တော့ဗာစားရမလဲမသိဘူးဆိုပြီးတော့ဒီလိုနဲ့တို့ရဲ့လက်ကိုကြည့်ကြလိုက်မယ်ဆိုပြီးတော့ဒီလိုနှလုံးသွင်းမိပြီးတော့ကျောင်းလာပြီဆိုရင်လှူစရာတန်းစရာမပါပဲနဲ့ဘယ်တော့မှမလာဘူးတဲ့အမြဲတမ်းပဲလှူစရာတန်းစရာနဲ့လာလေးရှိတယ်ကျောင်းတကာကြီးအနာတပိန်တထိတ်အလှအတန့်အပေကံရေရောဘုံတရားဓမ္မများအားကြဖို့မကောင်းဘူးလားကောင်းတယ်နော်အားကြဖို့ကောင်းအဲ့ဒီလိုအလှအတန့်အပေကံကြီးမားတဲ့ကျောင်းတကာကြီးအနာတပိန်တထိတ်တခါကြတော့ဦးဇင်းတို့တရားဓမ္မများဆင်းရဲပါလေရောလားနော်ဆင်းရဲပြီးတော့သွားဘာလို့ဆင်းရဲပြီးတော့သွားတာတော့ဆိုလို့ရှိရင်အနာတပိန်တရေကြီးကမြို့ရဲ့မျက်နှာပုံကျောင်းတကာကြီးနော်ဖယားတကာကြီးဒီလိုဖြစ်ပြီးတော့နေတော့တာဝတိမြို့ထဲမှာရှိပြီးတော့နေတဲ့တာရေးနာရေးကိစ္စတွေအဲ့ဒီလိုကိစ္စတွေဆိုရင်ဟိုသွားလိုက်ရဒီသွားလိုက်ရနော်ဟိုကဖိတ်လို့လိုက်လိုက်ရဒီကဖိတ်လို့လိုက်လိုက်ရဒီလိုပုံစံမျိုးပေါ့နော်အဲ့ဒီလိုပုံစံမျိုးနဲ့ဖြည့်ပြီးတော့နေတော့စီးပွားရေးကိုသူဇောက်ချပြီးတော့လုံနိုင်ရလားမလုံနိုင်တော့ဘူးနော်ဒါတွေကလည်းပဲအလူတန်ပေးကန်းကလည်းပဲရက်တရလို့မရှိဘူးဒီတိုင်းပဲနေ့စဉ်လှူဒန်းပြီးတော့နေတော့ဟောဆင်းရဲပြီးတော့သွားတဲ့အနေထားနော်ဖြစ်သွားဖြစ်ချင်တော့ဦးဇင်းတို့တရားဓမ္မများတချို့ကုံတယ်တွေကလည်းပဲအနာတပိန်တထေးကြီးစီကနေပြီးတော့ပိုက်ဆံနေတဲ့စီးရင်တင်ပြီးတဲ့ခါကျတော့အကျွေးယူထားတာ18ကတိတဲ့အနာတပိန်တထေးကြီးသဘောကောင်းတာကိုအကြောင်းပြုပြီးတော့ပြန်မမတောင်းမဲနဲ့ဆိုပြီးတော့ဒီလိုပုံစံမျိုးနဲ့အခွင့်အရေးယူပြီးတော့ပြန်ပြီးတော့မပေးကြဘူးတဲ့အဲ့ဒီလိုပုံစံမျိုးနဲ့ဆုံးရှုံးပြီးတော့နေတာကဘယ်လောက်တဲ့တော့18ကလေးတဲ့နော်18ကလေးအဲ့ဒီကနေပြီးတော့တရားဓမ္မများနောက်ထပ်ရှင်းတော့ကလူတွေဆိုတာက
မိမိတို့ရွှေတွေငွေတွေကိုလုံခြုံအောင်ထိမ့်သိမ့်တဲ့နီးကမြေကြီးတွေကိုမြုပ်ပြီးတဲ့ခါကျတော့ထိမ့်သိမ့်ကြရတာအမှန်အနာတပင်သေးကြီးကသူ့မှာရှိပြီးတော့နေတဲ့ရွှေတွေငွေတွေလုံခြုံအောင်ဆိုပြီးတော့အာစီရဝတီမြစ်ကမ်းဘေးကိုတူးပြီးတော့မြုပ်ပြီးတော့ထားတာအိုးကြီးတွေထည့်ပြီးတော့တူးမြုပ်ထားတာဖြစ်ချင်တော့မြစ်ကမ်းမှာပြူတဲ့ခါကျတော့အဲ့ဒီရွှေအိုးကြီးတွေငွေအိုးကြီးတွေဟာအလုံးလိုက်အာစီရဝတီမြစ်ထဲမှာလိမ့်ပါပြီးတော့သွားကုန်းတယ်တွေကလည်းပဲယူထားတဲ့အကျွေးတွေပြန်ပြီးတော့မပေးကြဘူးမြေကမ်းမေးမှာမြုပ်ပြီးတော့ထားတဲ့ရွှေငွေဆက်ရှိကလေးဆိုတာကလည်းပဲကမ်းမပြိုတဲ့ခါကျတော့ပါပြီးတော့သွားပြီဒီကြားထဲမှာဆိုလို့ရှိရင်လည်းပဲခေါဏကပြောတဲ့အတိုင်းစီးပွားရေးကဇောင်းချပြီးတော့မလုံးနိုင်ဘူးနေ့စဉ်ကလည်းပဲကြောင်းသွားပြီဆိုလို့ရှိရင်အလူအတန်းအပေးကမ်းကလည်းပဲအမြဲတမ်းလူတန်းနေမိမိရဲ့နေအိမ်မှာဆိုလို့ရှိရင်လည်းပဲတန်ဃာတော်အပ2000အတွက်တဲ့ကြွလာတဲ့ကိုတော်တွေကိုအစင်သင်းဖြစ်အောင်ဆိုပြီးတော့နေတိုင်းခင်းပြီးတော့သွန်ကုန်းကလည်းပဲဒီအတိုင်းလှူဒန်းတယ်ဆိုတော့တရားဓမ္မများအနေထားကတော့ဘာဖြစ်သွားတော့ဆင်းရဲဖို့ဖြစ်သွားတယ်ဘာဖြစ်သွားတော့စဉ်းစားစရာပဲပေါ့နော်ဒါတော့အလိုတန်ပေးကနေများပြီးတော့နေတဲ့ပုဂ္ဂိုလ်ဘာကြောင့်ဆင်းရဲတာလဲတကယ်ဆိုလို့ရင်လူတန်းနဲ့ဆိုလို့ရင်ချမ်းသာတယ်ဆိုပြီးတော့ပြောသားပဲခုကြတဲ့ခါကျတော့ဘယ်နဲ့ကြောင့်မို့အနာတပင်တရေကြီးတောင်ဆင်းရဲတယ်ဟဲ့စဉ်းစားစရာမရှိဘူးလားရှိတယ်အဲ့ဒီပြဿနာနဲ့ပတ်သက်မယ်ဆိုလို့ရှင်တော့မြတ်စွာဘုရားကနောက်မှာဂါထာနဲ့ဖြေကြားပြီးတော့ထားတယ်ကဲရှိသေးတော့အနာတပင်တရေကြီးကယခုနကပြောကြတဲ့အတိုင်းဘုရားအလောင်းတို့စိတ်ဓာတ်မျိုးဆင်းရဲခြင်းဆင်းရဲပါစေမလူပဲနဲ့မနေနိုင်တဲ့အနေအထားမျိုးရှိတော့အိမ်မှာကတော့အလူအတန်းကတော့မပြတ်ဘူးတဲ့လူမြဲပဲတိုးတော်လည်းပဲငကိုယ်လုံးကလို့အကောင်းစားတွေမလူတန်းနိုင်ဘူးရှေးတုန်းကဆိုလို့ရှိရင်လည်းပဲလူတန်းပြီဆိုရင်သမင်းဆိုလို့ချင်းလည်းပဲအကောင်းစားဟင်းဆိုလည်းပဲအကောင်းစားအဝတ်အစားတွေဆိုလို့ချင်းလည်းအကောင်းစားဒါမျိုးမှလူတန်းခုကြတော့အဲ့ဒီလိုအနေထားမျိုးမလူတန်းနိုင်တော့ဘူးတဲ့သူ့ရဲ့အလူတင်းကုန်မှာလူတန်းရတာကသမင်းအနေနဲ့ချက်ရတယ်ဆိုရင်ဇကွဲသမင်းမဲ့လူတန်းနိုင်တော့တယ်ဟင်းဆိုလို့ရှိရင်လည်းပဲများများစားစားကောင်းကောင်းကန်းကန်းမလူတန်းနိုင်တော့ဘူးစံပအုပ်ရည်ဟင်းမဲ့လူတန်းနိုင်တော့တယ်စံစည်းရည်ကိုအချင်းတဲပြီးတော့စားဖို့ဆိုပြီးတော့လှုပ်ထားတဲ့ဟင်းလျာတစ်မျိုးပေါ့အိန္ဒိယမှာကတော့တော်တော်ခက်စားတယ်လို့ဒီလိုဆိုတယ်စံပအုပ်ရည်ဟင်းစုစုအောင်မှာဇကွဲသမင်းရဲ့အဲ့ဒီစံပအုပ်ရည်ဟင်းရဲ့ဆိုတော့စုစုအောင်ဘယ်နှခွက်ပဲရှိတော့နှစ်ခွက်တည်းပဲရှိတယ်ဦးဇင်းတို့ဗမာတွေပြောကြသလိုပေါ့နော်ခမရသမင်းစားနေတယ်ဘာဟင်းနဲ့စားနေကြောင်မဲဟင်းညိုနဲ့စားနေတာတဲ့နော်ဘာနဲ့စားတာလဲကြောင်မဲဟင်းညိုဆိုတာဘာကိုပြောတာလဲရေနွေးချမ်းကိုပြောတာဟုတ်လားကြောင်မဲကလက်ဖက်6တွေပါတွေထွက်တာကိုထွက်တဲ့ခါကျတော့အဲ့ဒီလိုလက်ဖက်6ခတ်ပြီးတော့တောက်ရတဲ့ရေနွေးချမ်းဒါကိုပဲဘယ်လိုပြောလိုက်တာတော့ကြောင်မဲဟင်းညိုနဲ့စားနေတာဆိုပြီးတော့ပြောတာထမင်းရဲ့ရေနွေးချမ်းရဲ့ဒါနဲ့စားနေတာကိုကြောင်မဲဟင်းညိုနဲ့စားတယ်ဆိုပြီးတော့ပြောတာနော်ဒီမှာလည်းပဲတူတူပဲသူကဇကွဲသမင်းရဲ့စံဘုံရင်ဟင်းရဲ့တဲ့နှစ်မျိုးပဲလူတန်းနိုင်တယ်ကောင်းကောင်းမွန်မွန်မလူတန်းနိုင်ဘူးအဲ့ဒီလိုကောင်းကောင်းမွန်မွန်မလူတန်းနိုင်တဲ့ခါကျတော့သူ့စိတ်ထဲမှာတဲ့ကြည်နူးမဖြစ်ဘူးပေါ့တနေ့တော့ကျောင်းတကာကြီးအနာတပိန်တထေမြတ်စွာဘုရားစီရောက်လာတယ်မြတ်စွာဘုရားကိုသူရှိခိုးဥချတယ်ဆိုရင်ပဲမြတ်စွာဘုရားကအနာတပိန်တထေကြီးကိုနှုတ်ခွန်းဆက်စကားမိန့်ကြတယ်အပိပနာကပတိကုလေဒါနံတယတိဘယ်နဲ့လဲကျောင်းတကာကြီးတဲ့အိမ်မှာအလှအတန်းမြန်လှူဒန်းပါရဲ့လားဒီလိုမိန့်ကြအဲ့ဒီလိုမိန့်ကြတော့အနာတပိန်တရေကြီးကပြန်ပြီးတော့လျှောက်ထားတယ်ဒီယတိမေပန္နေကုလေဒါနံတင်္စာကောကနာဇကံပိလင်္ဂဒုတိယံမြတ်စွာဘုရားတပည့်တော်ရဲ့အိမ်မှာဆိုလို့ချင်းအလှတန်းကတော့လှူတော့လှူဒန်းပါတယ်ဘုရားတဲ့ဒါပေမဲ့
ကောင်းကောင်းမွန်မွန်မလူတန်းနိုင်ပါဘူးဖေယားတဲ့ဇကွဲသမင်းနဲ့ဘာရောစံဘုံရင်ဟင်းမဲ့လူတန်းနိုင်ပါတယ်ဖေယားဆိုပြီးတော့ဒီလိုလျှောက်ထားစိတ်ပြက်လက်ပြက်အနေထားနဲ့လျှောက်ထားတော့တရားဓမ္မများမြတ်စွာဘုရားကအနာတပိန်တထေကြီးကိုအားပေးတယ်တဲ့ကျောင်းတကအနာတပိန်တထေကြီးတဲ့ငါလူတန်းလိုက်ရတဲ့လူဝဲဝတ္ထုဟာအစင်တမ်းမမြင်ဘူးမကောင်းဘူးခေါင်းမလိုက်တာဆိုပြီးတော့ဒီလိုစိတ်ပြက်အာရောမှုမဖြစ်ပါနဲ့တဲ့မြတ်စွာဘုရားမိန့်ကြားမြတ်စွာဘုရားမိန့်ကြားတဲ့စကားလုံးလေးကမှတ်သားစရာကောင်းတယ်စေတသမေဟိပဏိတေလူကန္တနာနာမနတ္ထိကျောင်းတကာနာတပင်တရေကြီးတဲ့အလှအတန်းဆိုတာနဲ့ပတ်သက်မယ်ဆိုလို့ရှိရင်မိမိရဲ့စိတ်ဓာတ်ကလာမုံမြတ်ပြီးတော့နေမယ်ဆိုလို့ရှိရင်ခေါင်းမာတဲ့အလှဆိုပြီးတော့ပြောလို့မရပါဘူးအလှဝဲတွေလူတန်းညပြီဆိုရင်စေရနာထက်တန်ဖို့သာအရေးကြီးပါတယ်တဲ့ဘာကပဲအရေးကြီးတာလေတော့စေရနာထက်တန်ဖို့ကပဲအရေးကြီးတယ်မိမိတို့ရဲ့စိတ်စေရနာကသာတိတ်ပြီးတော့ထက်တန်မွန်မြတ်ပြီးတော့နေတယ်ဆိုလို့ရှိရင်အဲ့ဒီအလှဟာခေါင်းမာတဲ့အလှဆိုပြီးတော့ပြောလို့မရပါဘူးတဲ့မြတ်စွာဘုရားကမိန့်ကြားတယ်ဆိုကြပါစို့ဦးဇင်းတို့တရားဓမ္မများအယတ်ထဲမှာဆိုရင်အလှသေးအလှကြီးဆိုပြီးတော့ဒီလိုခွဲခြားတာတွေမရှိဘူးလားရှိတယ်နော်အယတ်တို့ယသားတွေကတော့အလှသေးရဲ့အလှကြီးရဲ့ဆိုပြီးတော့ဘယ်လိုခွဲခြားတော့ဆိုရင်ဆိုကြပါစို့အလှတစ်ခုမှဆိုလို့ရှိရင်မန္တကြီးတွေအကြီးကျယ်ထိုးပြီးတော့လူတန်းနေဗိသိက်တွေကလည်းပဲပါလိုက်သေးတယ်အငိမ့်နေပါတွေကလည်းပဲပါလိုက်သေးတယ်ဆိုင်းနေပါတွေကလည်းပဲပါလိုက်သေးတယ်ဟာအကျွေးမွေးကဆိုလို့ရှိရင်လည်းပဲဝက်သားတယ်ဆိုပြီးတော့နော်ဒီလိုအများကြီးအကုန်အကျခံပြီးတော့လူတန်းတယ်ဆိုရင်ဒါမျိုးဆိုရင်အလှကြီးဆိုပြီးတော့ရက်ကမပြောကြဘူးလားပြောကြဟောတချို့ပုဂ္ဂိုလ်များကြတော့သာရှင်ပြုဆိုပြီးတော့မတတ်တာလို့လူတန်းလိုက်ရတယ်ဆိုကြပါစို့ဘုန်းကြီးเจ้าမှာပဲဖြစ်တယ်လို့နီးစပ်ရတအိမ်တယောက်ဖြစ်ဖိတ်ပြီးတော့ဒီလိုကျွေးမွေးပြီးတော့လူရန်နဲ့ဘာမန္တမမပါဘူးဘာဆိုင်ဘာဗိသိက်ဆရာမမပါဘူးဘာငိမ့်မပါဘူးဆိုရင်ဩအလှသေးလေးပါမပြောကြဘူးလားပြောကြတယ်လောကလူသားတွေကတော့တရားဓမ္မများအလှကြီးအလှသေးဆိုတာကုန်ကြစရိတ်ကိုကြည့်ပြီးတော့ပြောနေကြတာနော်ကုန်ကြစရိတ်များတယ်ဆိုရင်ဒါအလှကြီးကုန်ကြစရိတ်နည်းတယ်ဆိုရင်ဘာလဲတော့အလှသေးအမလီတချို့ကဆိုရင်ပြောလိုက်တယ်အလှဘိန်းနဲ့ပြောလိုက်တယ်နော်မြတ်စွာဘုရားသခင်ကိုတော်မြတ်ကတော့တရားဓမ္မများအလှအတန်းနဲ့ပတ်သက်ပြီးတော့လာမယ်ဆိုရင်လှဝဲဝတ္ထုများတာမများတာနဲ့ကြီးတာသေးတာကိုမတတ်မှတ်ဘူးစေရနာများတာမများတာနဲ့တတ်မှတ်တယ်။ဘာနဲ့တတ်မှတ်တာလဲတော့ပြည့်စုံတဲ့အလှတစ်ခုဆိုတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကတဏှာမှာဘလို့ဟောတော့ဆိုလို့ရှိရင်ဘောဘေဝဒါနာတုမနောတတံစိတ်တံပလာတယေဓာတဝအတ္တမနောဒီဧတာယညတတံပဒာအလှတူတခုကိုလှူရမယ်ဆိုရင်မလှူခင်လည်းပဲဝမ်းသာနေရမယ်လှူနေတော့လည်းပဲစိတ်ဓာတ်တွေကြည်လင်ပြီးတော့နေရမယ်တဲ့လှူပြီးတော့လည်းပဲဝမ်းမြောက်ပြီးတော့နေရမယ်အဲ့ဒီကာလသုံးပါးမှာစိတ်ဓာတ်ကတက်တက်ကြွကြွဝမ်းပန်းတတာဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့နေတယ်ဆိုရင်အဲ့ဒါဧတာယညတတံပဒာတဲ့ပြည့်စုံတဲ့အလှကြီးလို့ဒီလိုခေါ်ရတယ်ဆိုကြပါစို့တရားဓမ္မများလှူတော့လှူဒန်းပါရဲ့ဝေကျေတနာတွေများစွာကုန်ကြခံပြီးတော့လှူဒန်းပါရဲ့သို့တော်လည်းပဲမလှူခင်ကလည်းပဲငါဖြစ်ပါမလားဖြစ်ပါမလားဆိုပြီးတော့စိုးတိတ်နဲ့ဖြစ်ပြီးတော့နေရလူနေလို့မြန်ကြတော့လည်းပဲတရားဓမ္မများနှမျောစိတ်ကတဝက်လွန်ဆွဲပြီးတော့နေတယ်လှူပြီးပြန်ပြီဆိုလို့ရှိရင်လည်းပဲငါ
Asim Mabibu, so we do Dilo Bones and Mune, say Macon Pibido, Neare, so in Eddie Alu, a Joji Bamala, Majibu, no? Cheating the law, Majibu, oh, Sirna don't and Piapia Tada, Ludama, Miaswa Biaga, yes, so ne, a Luboy, no? A young within the Garama, Mimido, a Ludan Ludania, is in Gold Nine, a dying darling, a Piapia Tada, Ludanima, Pupido, Kone, so be a Diloma Dadi Mula, Matatin, no? I am Yaswa Biaga, Demabioda. Say that the may bani de Lukandana Namanati. Mimi, say that Gala, Mimi Abio needed solution, a Luha. Kaumare a Lue, so be a Dilo Piosia, Mashibabu. Odino de Garamamia Mandaya Magatli. Navoama, a Jupiter, Sora. A Lu Tuga, a Jupiter, Mahofu. Sidanaga a Jupiter. Taga Jupiter, you know? Eh, a Lutu a Jupiter, how get la? Mahabu, Sidanaga a Jupiter, Pibiro needed with Sidanamia, Yimia, the law of Judia Chimare, Sidana ne, ye Nedala, a Judia, Nevare, Dilotiama, no? Amiaso Abiaga. Another being the Teji Api, Hoa. Do Lula Lulane, Wutuga, Gong, Maluda, Nine Kajo, Sapia Ayo, beyond Niro, Yaswa Biaga, Menjare, Dagaji, no? Na Lua Sologi, Kaumare, a Lube, Magone, a Lube, so Bido, Sapia Ayo, Bido, Tuto Bido, Manivane. Mimiro, yes, say Naga, Tatan Bido, Nime Sologi, Eddie Lua, Kaumare, a Lu, so Bido, Piolo, Meyababu, Ape. Now go Janam Yaswa Yaga set your day. A pizza donga, Padi Atana, Ria, Pogalanam, Dana, Deti. Taramagadebu, the Gaji, Ludan Bido, Niaraga, a Lugan Boko, a Londia Mimia Jare, a Ria, Boko, Shiako, Ludan Niara, a Lugan Boko, David on Mamia Bula. Mimia de, a Lugan Boko, David, a Tetan Jare, a Lugan Boko, Ludania. Naria Soloshi. We la ma pona piercing a cargaladonga. Saburi de John Long. Tondo Ganzia Malu Lao Ango, a Luigi a Dani, no? Corner knit Giorgio Ludange, Edilo Ludange be melebe. A Lugan Bogo Vega Chila Mesology, Payadea Tanga, Terenego Miere, Bogo Dama, Mayashi Gebu. A Lugan Bogo de Sodaga, Eddie Lau Yabu Kayena. Soloragaro de Garamamia, a Lugan Bogo, Sodagaro. A Judea would Jima on low names one sheet, a Lugan Bogo, Piorava. Mangaro, a Lugan Bogo, Sodagaro, the Lao Machavu, a Lugan de Jay, Quay down Mam, Malubusra, Teresa and Luleve, Teresa and Levetta, a Lugan Bogo, Todo Leve, Dugo Ludanet, a Judeaga, Jima Tendra, Jimaela, Majima Lumo, no? They got a Luya, a Jogo, Jima on low names one sheet, a Lugan Bogori, Jaro, Shapare. I will ama bona piercing Kakala, so your heart is a booty, the John Long Tondo, and the Amalula also be a cheese, Ludanide, Ludan. The year 11 mobu, the la 11 mobu, the ne 11 mobu, corner nene, corner la lao jare, and Luigi Ludangera. Any Kakala solution. Bodanangisami, Damandanangisami, Tangandanangisami, Terenego Miere, a Lugan Pogo, Damangamaya Bude, a Lugan Pogo is a Dilo Yagere. Men Ludan Bido Niaragaro, Taminia Pogo de Mohu, Ria Pogo, Shiako, Ludan Yara, the Jamo one tabu, Yaswabiaga, Mejare. Ainiama Uzino de Garamamia, Yaswabia, the Gengoramiaga. We la ma tau dan yi go le be pian bi do ho jia de ba tau dan ne lo
အဲ့ဒီဝေလာမသုတ်တံကတော့ဦးဇင်းတို့စာပေအင်္ဂုတ္တရနိကေနဝကနိပတ်မှာဝေလာမသုတ်တံဆိုပြီးတော့မှတ်တမ်းတင်ထားတာရှိတယ်အဲ့ဒါကိုတော့ဦးဇင်းတို့ထားခဲ့တော့မယ်နော်အဲ့တော့မြတ်စွာဘုရားကအဲ့ဒီလိုအားပေးရအဲ့ဒီလိုအနေထားရှိတဲ့အခါမှာဦးဇင်းတို့တရားဓမ္မများဘာဖြစ်ပေါ်ပြီးတော့လာတော့ဆိုရင်အနာတပိန်တထေကြီးရဲ့အိမ်ကတတိုင်း9ထပ်ရှိတယ်နော်တတိုင်းဘယ်နဲ့ထပ်တယ်နော်9ထပ်ရှိတယ်တကားမုတ်9မုတ်ရှိတယ်အဲ့ဒီတက်က4ခုမြောက်တကားမုတ်မှာနေပြီးတော့နေတဲ့နတ်ကမြတ်စွာဘုရားနဲ့တော့သံဃာတော်ရှင်သူမြတ်တွေဟောဒီအနာတပိန်တထေကြီးရဲ့အိမ်ဝင်လိုက်ထွက်လိုက်လုပ်ပြီးတော့နေတာကို तू မကျေနပ်ဘူးဘာလို့မကျေနပ်တာတော့ဆိုလို့ရှိရင်မြတ်စွာဘုရားနဲ့တော့သံဃာတော်ရှင်သူမြတ်တွေကြွပြီးတော့လာပြီဆိုရင် तू ကသူ့ရဲ့နေရာမှာမနေရဘူးကလေးတွေလက်ဆွဲပြီးတော့အောက်ဆင်းရဘုန်းကြီးတွေလာတဲ့အခါကျတော့ဦးဇင်းတို့တရားဓမ္မများအိမ်လူအိမ်သားတွေအမြင့်မှာမနေရဲသလိုပေါ့နော်အောက်ဆင်းပြီးတော့နေရတန်ခါတော်ရှင်သူမြတ်တွေအိမ်ထဲကပြန်ထွက်သွားပြီဆိုလို့ရှိရင်လည်းဒီအတိုင်းပဲဆင်းပြီးတော့နေရတယ်ဆိုတော့ဘုန်းကြီးတွေတန်ခါတွေကနေတိုင်းဒီအနာတပိန်တတိကြီးရဲ့အိမ်မှာအချိန်မရွေးဝင်လိုက်ထွက်လိုက်လုပ်ပြီးတော့နေတယ်အနာတပိန်တတိကြီးရဲ့အိမ်ဆိုတာကလည်းပဲအလူကံပုဂ္ဂိုလ်တွေအတွက်တောက်ရည်တွင်လို့ဖြစ်ပြီးတော့နေတာဘယ်အချိန်သွားအမြဲတမ်းတကားကဖွင့်ပြီးတော့ထားတာဆိုတော့တန်ခါတော်ရှင်သူမြတ်တွေကလည်းပဲအလိုရှိပြီဆိုရင်သွားတော့တာဒါကြောင့်မို့အချိန်မျိုးဝင်လိုက်ထွက်လိုက်ဆိုရင်လာတိုင်းသူကနေပြီးတော့ဘာလို့ရတော့သူ့နေရာမှာအငြိမ်စားနေလို့မရဘူးပေါ်ကနေအောက်ဆင်းပြီးတော့ပေးရတယ်အဲ့ဒါကိုသူကစိတ်ထဲမှာမကြည်မနှက်ဖြစ်ပြီးတော့အကျိတ်ခဲဖြစ်နေတာအနာတပိန်တရေကြီးနဲ့မြတ်စွာဘုရားကွဲအောင်ဆိုပြီးတော့သူဂုံးတိုက်မယ်ဆိုပြီးတော့လှုပ်တယ်စဉ်းစားတော့သူကဘယ်လိုအောက်မိတ်မိတော့ဆိုလို့ရှိရင်အနာတပိန်တရေကြီးကချမ်းသာပြီးတော့နေသေးတယ်ဒီအချိန်မှာငါပြောမယ်ဆိုလို့ရှင်တော့ရမှာမဟုတ်ဘူးဆိုပြီးတော့ဒီလိုကြိတ်မိတ်ပြီးတော့နေရတာအဲ့လိုအနေထားကနေပြီးတော့ယခုနကပြောတဲ့အတိုင်းနာတပိန်တရေကြီးကဆင်းရဲပြီးတော့သွားတော့ဒီအချိန်မြန်ငါပြောလိုက်မယ်ဆိုရင်တော့ငါစကားနားထောင်လောက်တယ်ဆိုပြီးတော့ဒီလိုအောင်းမိတ်မိပြီးတော့လေအဲ့ဒီနတ်ကတညမှာအနာတပိန်တရေကြီးကအိတ်တော့မယ်ဆိုပြီးတော့ဒီလိုနေတော့အနာတပိန်တရေကြီးအိတ်တဲ့တိုက်ခန်းမှာကောင်းငင်မော်ကနေပြီးတော့ကိုရောင်ကိုဝါတွေနဲ့ထွန်းလင်းပြီးတော့ကိုတင်ပြတယ်တဲ့အနာတပိန်တရေကြီးအိမ်ဆောင်နတ်ကနော်အဲ့တော့အနာတပိန်တရေကြီးကမေးတယ်ဘယ်သူလဲပေါ့အကျွန်ုပ်ဟာသင်တထေးကြီးရဲ့၄ခုမြောက်တကားမုံမှာစောင့်နေတကားဆောင်နတ်ပါတဲ့ဘာလို့မလို့လာတာတော့ဆိုတော့တထေးကြီးကိုဩဝါဒပေးခြင်းလို့ပါဘာဩဝါဒပေးမလဲဩဝါဒပေးမှဆိုရင်ပေးပါနားထောင်မှမယ်ဆိုတော့အနာတပိန်တရေကြီးကလမ်းဖွင့်ပေးအဲ့တော့အဲ့ဒီနတ်ကနေပြီးတော့ဘာဩဝါဒပေးတော့ဆိုရင်တရားဓမ္မများမှတ်သားကြည့်ပေါ့နော်သူပေးတဲ့ဩဝါဒကတထေးကြီးတဲ့သင်ဟာဆိုလို့ရှိရင်နောင်ရေးနောင်တာကိုမကြည့်ပဲနဲ့ယဟန်ဂေါရမရဲ့သာသနာတော်မှာတဲ့ပစ္စည်းဥစ္စာတွေကိုနော်ပြည့်စလက်ခါနဲ့စွန့်ကြဲလှူဒန်းပြီးတော့နေတယ်ဘဟုံးလှူဒန်းပြီးတော့နေတယ်ဆင်းရဲပြီးတော့နေပြီဒီလိုဆင်းရဲပြီးတော့နေတာတောင်းမှဒီလိုအနေအထားမျိုးကနေပြီးတဲ့ခါတော့နောက်မဆုတ်သေးဘူးလူမြဲလူရဲ့ပဲဖြစ်ပြီးတော့နေတယ်ဒီတော့တထေးကြီးတဲ့ပြောတဲ့စကားကိုတည်တည်ချာချာနားထောင်မှဒီကနေရှိယဟန်ဂေါရမရဲ့သာသနာကိုမိမိရဲ့ပစ္စည်းဥစ္စာတွေကိုစွန့်လွတ်လူဒန်းတာတွေကိုစီးပွားရေးလုပ်ငန်းတွေကိုဂရုတစိုက်ပြန်ပြီးတဲ့ခါတော့ဇောင်းချပြီးတော့လုံးအဲ့ဒီလိုမြန်လုံမယ်ဆိုလို့ချင်းတင်တထေးကြီးရဲ့စီးစိမ်ဥစ္စာတွေရဆိုလို့ချင်းပုံမှန်အတိုင်းပြန်ပြီးတော့ဖြစ်လာနိုင်ပါတယ်။နောင်ရေးနောင်တာလည်းပဲကြည်ပါအောင်ဆိုပြီးတော့ဒီလိုလာပြီးတော့ဆုံးပါတယ်။ဦးဇင်းတို့တရားဓမ္မများသူ့ဆုံးမစကားကတာမင်ညအနေနဲ့ကြည်မယ်ဆိုလို့ချင်းမှတ်သားစရာမကောင်းဘူးလား။
လူနေလို့မို့စင်းရဲပြီးတော့သွားတယ်ဆိုပြီးတော့ဒီလိုပြောခြင်းတဲ့သဘောပဲနော်လူနေတဲ့အတွက်စင်းရဲတာဒါကြောင့်မို့အလိုတန်ပေးကန်းနေရစီးပွားရေးကိုဇောက်ချပြီးတော့လှုပ်တော်ဆိုပြီးတော့ဒီလိုပြောတာအဲ့လိုပြောတော့အနာတပိန်တထေးကြီးကဘာပြောတော့ဆိုလို့ရှိရင်နော်သင်လိုပုဂ္ဂိုလ်မျိုးတရားမကတထောင်မကတဲ့လာပြီးတော့ပြောအောင်တော့ငါရဲ့စေတနာတရားကိုလှုပ်ရှားရင်ရင်စေဖို့ဆိုတာစွမ်းနိုင်မှာမဟုတ်ဘူးမင်းလိုစေတနာတရားမရှိတဲ့နော်အလွန်တရာနှမျောပုဂ္ဂိုလ်တရားကတ်စေးတဲ့ပုဂ္ဂိုလ်မျိုးနဲ့တော့ငါဒီအိမ်မျိုးမှာမနေခြင်းဘူးဒါကြောင့်မို့ငါအိမ်ကနေထွက်သွားဆိုပြီးတော့နှင်ထုတ်တယ်ကျောင်းကအနာတပိန်တရေကြီးကအဲ့ဒီလိုနှင်ထုတ်တော့တရားရမများအဲ့ဒီနဲ့မနေနိုင်ဘူးတဲ့ထွက်သွားရတယ်နော်အိမ်ရှင်ကနှင်ထုတ်တယ်ဆိုရင်အိမ်ဆောင်နဲ့လည်းပဲမထွက်ရဘူးလားထွက်ရတယ်ဦးဇင်းတို့တရားရမများအနာတပိန်တရေကြီးကပြစ်ခိုက်တော့သောတာပန်လဲသောတာပန်ဆိုတော့သီလသမာဓိပညာကလည်းပဲအားကောင်းတာဒါလည်းပဲပါမှာပေါ့နော်အိမ်ရှင်ကနှင်ထုတ်လိုက်တဲ့အခါကျတော့အိမ်ဆောင်နဲ့ပြီးတော့အိမ်ကနေထွက်သွားရတယ်တဲ့ဦးဇင်းတို့လူပြည်မှာရှိပြီးတော့နေတဲ့ရုပ်ကစိုးနတ်တို့ဘုံမစိုးနတ်တို့ဟွာဆောင်နတ်တို့တရားဆောင်နတ်တို့မှာလည်းပဲတရားဓမ္မများလူတွေလိုပဲသားသမီးတွေရှိတယ်နော်။အိုးအထက်နတ်တွေမှာဆိုလို့ရှိရင်တာဝရိနာတို့ယာမာတို့တုတိတာတို့ဆိုလို့ရှိရင်တော့အဲ့ဒီလိုကြတော့ကလေးဖြစ်ပြီးတော့နေတဲ့သားသမီးအသေးစားတွေတော့သူတို့မရှိဘူးပေါ့လူပြည်မှာရှိပြီးတော့နေတဲ့ယုတ်ကစိုးနတ်တို့ဘုံမစိုးနတ်တို့ဆိုတာသူတို့လည်းပဲသားသမီးတွေရှိကြတယ်ဒါကြောင့်မို့အဲ့ဒီမှာသားသမီးတွေလက်ဆွဲပြီးတဲ့ခါကျတော့နော်နေစရာမရှိထိုင်စရာမရှိသူ့အတိမိတ်ဆွေဟိုမိတ်ဆွေတွေနတ်တရစီသွားပြီးတော့နေမစဟင်းဒီမှာနေရာလွတ်မရှိဘူးဟိုကလည်းပဲဒီမှာနေရာလွတ်မရှိဘူးဆိုတော့ဘယ်မှသွားပြီးတော့နေလို့မရဘူးဖြစ်နေတာနော်အဲ့ဒီကြတဲ့ခါကျတော့မှငါတော့မှားပြီဆိုပြီးတော့အဲ့ဒီလိုစိတ်ကူးမိပြီးတော့နော်သူ့အတိမိတ်ဆွေကိုလိုက်ပြီးတော့တထေးကြီးကိုတောင်းပန်ပေးသားမအောင်ဆိုပြီးတော့ရှိနေငါဒီပြင်းတတ်တွေကလည်းပဲငါတို့တော့ပြောရဲဘူးဆိုပြီးတခါတော့နော်ညင်းပယ်ကြအဲ့ဒါနဲ့နတ်မင်းကြီးလေးယောက်စီသွားပြီးတော့အကူကြီးတောင်းတယ်နတ်မင်းကြီးလေးယောက်ကလည်းပဲဟာမင်းပြောတဲ့စကားကအလွန်တရာယုံရင်းကြမ်းတမ်းတဲ့စကားပဲဘယ်တို့လိုက်ပြီးတော့ပြောရဲမှာတော့ဆိုပြီးတော့မပြောရဲဘူးဆိုပြီးတော့သူတို့ကလည်းညင်းညနောက်ပိုင်းကျတော့တာဝရိနာနတ်ပြည်ကတရားမင်းကြီးစီရောက်သွားတရားမင်းကြီးစီကိုအကျိုးအကြောင်းပြောပြီးခဲ့တော့အနာတပင်တတိကြီးကိုတောင်းပန်ပြီးတော့ပေးသမ်းပါအောင်ဟောဒီမှာကလေးတွေကိုလက်ဆွဲပြီးတော့ဟိုမှာလည်းပဲနေစရာမရှိဒီမှာလည်းပဲနေစရာမရှိသွားလာပြီးတော့နေရတာအလွန်တရာဆင်းရဲလာပါပြီဆိုပြီးတော့အလွန်တရာယူကျိုးကျိုးနဲ့တောင်းပန်အဲ့လိုတောင်းပန်တဲ့အခါကျတော့တရားမင်းကပါပြောလို့ဆိုရင်ငါလည်းပဲတဲ့မင်းပြောတဲ့စကားမျိုးနဲ့ကဖြင့်မတောင်းပန်ရဲပါဘူးမပြောရဲပါဘူးတော့လည်းပဲမင်းကငါနီလန်းတစ်ခုတော့ပေးလိုက်မယ်တစ်ခုရှိတာကတထေးကြီးစီကနေပြီးတော့ကုံမယ်တွေကအကျွေးယူပြီးတော့ပြန်မပေးပဲနဲ့စရင်ဖြောက်ပြီးတော့ထားတာဗနှစ်ကလေးရတော့18ကလေးရှိတယ်အဲ့ဒီတော့မင်းကကိုယ့်ရဲ့တကူအာနုဘောနဲ့တထေးကြီးရဲ့စရင်ကင်အသွင်ဖန်ဆင်းပြီးတော့လိုက်ပြီးတော့မရရအောင်တောင်းတဲ့နောက်တစ်ခုကြတဲ့ခါကျတော့ပင်လေသမုဒ္ဒရာထဲမှာတထေးကြီးမြုပ်ပြီးတော့ထားတော့အာစိရဝတီမြေကမ်းဘေးမှာမြုပ်ပြီးတော့ဒါတော့ပင်လယ်သမုဒ္ဒရာထဲမှာမျောပါပြီးတော့သွားတယ်ရွှေငွေဥစ္စာ18ကလေးဆိုတာလည်းပဲရှိတယ်အဲ့ဒါကိုလည်းပဲမင်းရဲ့တကူအာနုဘောနဲ့ရအောင်ယူနောက်တစ်ခုကျတော့ဘယ်နေရာမှာတက်နေရာကိုသူကညွန်ပြပြီးတော့အဲ့ဒီနေရာမှာလည်းပဲပိုင်ရှင်မဲ့အတပြာ18ကလေးရှိတယ်အဲ့ဒီ18ကလေးကိုဆိုလို့ရှိရင်လည်းမင်းရဲ့တကူအာနုဘောနဲ့ရအောင်ယူပြီးတော့တထေးကြီးရဲ့ဗန္နာတိုက်ကိုပြန်ပြီးတော့ဖြေအဲ့ဒီလိုဆိုလို့ရှိရင်တော့အဲ့ဒီလိုဒဏ်ထမ်းပြီးတော့မှသွားပြီးတော့တောင်းပန်အဲ့ဒီလိုတောင်းပန်မယ်ဆိုလို့ရှိရင်တော့မင်းနေရာပြန်ပြီးတော့ရနိုင်တရားအနေထားရှိတယ်ဆိုပြီးတော့တရားမင်းကအကြံပေးလိုက်တာအကြံပေးလိုက်တော့အဲ့ဒီနတ်ကတရားရမများတထေးကြီးရဲ့စရေးအသွင်ဖန်ဆင်းပြီးတော့
Xin khai tuyên phan xin bị đó công mê đi xì lết lồn bị đó nì để ở tại bia sẽ xí cái gì mấy nó xá là giờ có nào bên lên làm mẫu ra đem nhỏ ba bị đó nì để ở tại bia sẽ xí cái gì cái tu ye để có ăn luôn này ya ao yu bị đó ban đại đại thế bị đó bị bánh xin mẹ sẽ xí cái gì cái này biến bị đó ya ao yu bị đó bánh xin mẹ sẽ xí cái gì cái này yu bị đó ban đại đại thế mà thế bị đó bị đấy ấy là công năng như này sẽ xí cái gì tốn lì số từ bao nhiêu đó ngã sẽ lý cái gì bỏ ấy là của ban đại đại thế mà bị đó mà nó thế gì toa bị đó đau mà nè bỏ ở trên thế mình nè mất đi mày mê đấy về đi luôn sao nhiều cho cái mi đã nó luôn ra đau mà đấy bỏ tại giá mấy à đi luôn lâu bị đó đàn tham mua đi là Diam chi niya là solo chuyện anh luôn đi xin là bà bị pin man là bà bị tại sao một ní gì đi biến bị rồi má sa bà so bị rồi chú như nó này anh luôn đi đóng mà ấy luôn đóng mà nó anh đã bên đây gì cả sinh ra đấy họ đi nè tu bị cô lấy tu bị toa đàn tháng này so bị rồi lấy biểu bị rồi đàn lấy tháng bị ấy rồi họ đi nè cô ngam nhát xóa bia cô bia mẹ nhát xóa bia gì khó toa khó là bị đó nhớ xóa bia của ở chú trong na tập bên thế gì cả sầu tha ấy này cái là nhớ xóa bia chế độ sống ngồi xí khu bị đó xin bia để bị đó hạ sợ đó chỉ xin bia rồi giờ ta na trong công ná mà lấy để đi lú sẽ cảm yêu của cho cái mi bà đấy tại trong một ấy thì của tí khăn nó mua bà sợ bị đó đi luôn lấy áo thắt đóng mà ấy lột đóng mà nó mà đại ca mà nhá xóa bia cả cá tha na bốc của họ trả đấy bà bò bị bắt đi bắt đàn ya wa bà bà na bê sa đi chế đa sa bê sa đi bà bà tha bà bà ni bắt đi bà bò bị yếu mà lo bốc đó đi lệ về ya wa chính nhà lo to cả là bà lồng bà mà cao mô đi na bê sa đi ở chỗ mà bê đi đào hoa trộm nhà lo to cả là bà lồng bà đàn cao yêu của bắt đi nhìn đuôi đi ya bà bê đi chế đa sa chính cả là này cả bà mà con vô đi bà mà con mua đi biết sẽ đi chỗ bê bà bê đó ý ở thà đồ cả là tầm ya này bà bố yêu mà lo bố cô đi bà ni mà con vô rồi cô bắt đi nhìn đuôi ya bà bê đó ý lo cả mà aku tu mà con mua đi lo bị đó ni để bà bố cô đấy đó aku tu dusrai seva lunju biro nire poko kaya dusrai to lunju biro nire poko myogo dagarama mya papa poko lo di lo kho ya de pa poko le lo ấy lo papa poko ri ga le be tu lo biro nire aku tu ma kaung mu ở chỗ mà bên đi vu sổ lo xí nè con chú đi đuổi miền bị rồi nia đạp bà đi đấy hôm mà sổ ra bà rồi đại ca mà mía aku đâu mà con mu nè tụi mía ở tết bị rồi nia bốc cô đi tụi mía bị siêu sam mà đâu mà đi à yêu bị rồi nia ra bốc cô đi tụi mía ấy à bị mà bị rồi nia ra bốc cô đi lo bốc cô đi lo cả mà xí đấy đó là về anh bốc cô đi chẳng là bị rồi nia ra đi mới xíu là xí đấy bỏ nó ấy là nhớ xóa bia là mình cha mà có một aku đồ này chỉ bị rồi nia bà bốc cô đi tôi nói về aku đồ cái ở chỗ mà bên đi vu solo xin con chú đi đuổi miền bị rồi nia đặt đi đấy tôi nói lâu nay mà có một aku đồ cái ở chỗ bên đi solo xin nói ấy thì cha mà tôi nói hả mà con chú đi chỉ về sẽ đại đuổi rồi đã về Badara bi badadi papanya wa badarana pesadi Jadasa pesadi badaran tha badarani badadi Loga mà
ကောင်းမှုသူစရိုက်တွေနဲ့ပြည့်စုံပြီးတော့နေတဲ့ပုဂ္ဂိုလ်ကောင်းမှုကုသိုလ်တွေနဲ့ပြည့်စုံပြီးတော့နေတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီပုဂ္ဂိုလ်မျိုးကိုဗတ္တရပုဂ္ဂိုလ်လို့ဒီလိုခေါ်ရအဲ့လိုဗတ္တရပုဂ္ဂိုလ်တွေလည်းပဲသူတို့ရဲ့ကုသိုလ်ကောင်းမှုကံကအကျိုးမပေးသေးဘူးဆိုလို့ရှိရင်မကောင်းကျိုးတွေတွေ့နေရတတ်သေးတယ်ဆိုကြပါစို့ဦးဇင်းတို့တရားရမများတချို့ပုဂ္ဂိုလ်တွေကုသိုလ်ကောင်းမှုတွေလုပ်ပြီးတော့နေတယ်သို့တော်လည်းပဲလုံသမျှစီးပွားရေးအလွယ်လွယ်ချော်ချော်ဖြစ်ပြီးတော့ဆင်းရဲဒုက္ခရောက်ပြီးတော့နေတာတွေမရှိတတ်သေးဘူးလားရှိတတ်တယ်နော်အဲ့လိုကောင်းမှုတွေလုပ်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေလည်းပဲသူတို့ရဲ့ကုသိုလ်ကောင်းမှုကအကျိုးမပေးသေးဘူးဆိုလို့ရှိရင်မကောင်းကျိုးဖြစ်ပြီးတော့နေတဲ့ဆင်းရဲဒုက္ခတွေတွေ့နေရတတ်သေးတယ်သူတို့ရဲ့ကောင်းမှုကနေပြီးတော့အကျိုးပေးပြီဆိုလို့ရှိရင်တော့အဲ့ဒီကြရင်တော့ဒီပုဂ္ဂိုလ်တွေဟာကောင်းကျိုးပဲမြင်တွေ့ရတော့တယ်ဆိုပြီးတော့မြတ်စွာဘုရားကမိန့်ကြားတယ်အဲ့တော့ဦးဇင်းတို့တရားရမများတရားအစတုန်းကပြောသလိုပေါ့နော်တရားတရားများကျတော့ကံတွေကနော်တတ္တဝါတွေအကုသိုလ်မကောင်းနေကြတဲ့ပုဂ္ဂိုလ်တွေများမှာဆိုရင်ဆင်းရဲပြီးအဲ့ဒါတွေကိုကြည့်ပြီးတော့အပေါ်ယံလေးရှိုက်ပြီးတော့ကြည့်ပြီးတော့ဟင်သူတို့ပြင်အကုသိုလ်တွေနဲ့နေပြီးတော့နေကြတာဒါပေမဲ့သူတို့ချမ်းသာပြီးတော့နေလိုက်ကြတာဟောတို့ပြင်ကုသိုလ်ကောင်းမှုတွေနဲ့နေပါရဲ့တန်းနဲ့ဆင်းရဲပြီးတော့နေရတယ်ကောင်းတာလို့ကောင်းကျိုးရတယ်မကောင်းတာလို့မကောင်းကျိုးရတယ်ဆိုတော့ဟုတ်မထင်ပါဘူးဆိုပြီးတော့နော်ဒီလိုကံတရားကတတ္တဝါတွေကိုမျက်စိလဲအောင်မလဲစားတတ်ဘူးလားလဲစားတတ်တယ်နော်အဲ့တော့မြတ်စွာဘုရားသခင်ကိုတော်မြတ်ကအဲ့ဒီပြဿနာကိုဟောဒီနခါတာနဲ့ဖြေရှင်းပြတယ်အဲ့တော့ဒီကာတာနဂါတာရဲ့အ내တိတ်တွေကိုနားလည်ဖို့ဆိုတာတရားရမများကံ၄မျိုးသိဖို့လိုအပ်ပါတယ်ကံဘယ်နှမျိုးလဲတော့အကျိုးပေးရာကာလရှုထောင့်ကနေပြီးတော့ကြည့်မယ်ဆိုရင်ကံက၄မျိုးရှိတယ်အဲ့ဒီ၄မျိုးကဘာလို့ဆိုရင်ဒိဋ္ဌဓမ္မဝေဒနိယကံတဲ့ဒီကံကတစ်မျိုးပေါ့မြန်မာလိုပြောမယ်ဆိုလို့ရှိရင်မျက်မှောက်ဘဝမှာအကျိုးပေးတဲ့ကံနောက်တစ်မျိုးကတော့နံပါတ်2ကဥပပစ္စဝေဒနိယကံဒုတိယဘဝမှာအကျိုးပေးတယ်နံပါတ်3ကျတော့အပရာပရိယဝေဒနိယကံတဲ့တတိယဘဝကနေစပြီးတော့နိဗ္ဗာန်မရောက်မချင်းအကျိုးပေးတယ်ဟောနံပါတ်4ကျတော့အဟောတိကံတဲ့ပြုကံမြမတ္တဖြစ်ပြီးတော့အကျိုးမပေးပဲနဲ့အကျိုးမပေးတော့တဲ့ကံတဲ့နော်စုစုပေါင်းကံဘယ်နှမျိုးလဲတော့၄မျိုးအချင်းချုပ်အပြင်ပြောမယ်ဆိုရင်မျက်မှောက်ဘဝမှာအကျိုးပေးတဲ့ကံကတစ်မျိုးနော်ဘဝမကူဘူးဒီဘဝမှာရင်အကျိုးပေးတဲ့ကံကတစ်မျိုးဟောဒုတိယဘဝမှာအကျိုးပေးတဲ့ကံကတစ်မျိုးတတိယဘဝကနေစပြီးတော့နိဗ္ဗာန်မရောက်မချင်းအကျိုးပေးတဲ့ကံကတစ်မျိုးဟောလုံးဝအကျိုးမပေးတော့တဲ့ကံကတစ်မျိုးစုစုပေါင်းကံအမျိုးအစားကဘယ်နှမျိုးရှိတာလဲတော့၄မျိုးရှိတယ်ဦးဇင်းတို့တရားရမများသစ္စေလေးလို့ပေါ့မျိုးစေ့တွေဟာဆိုလို့ရှိရင်တစ်ခုနဲ့တစ်ခုတူကြရဲ့လားမတူဘူးနော်တချို့မျိုးစေ့တွေဆိုရင်တရားရမများဒီနေ့ကျဲဖြန့်လိုက်ပြီဆိုရင်ဟောနက်ဖန်မှာအညောင်လေးတွေပေါက်ပြီးတော့အပင်လေးတွေထွက်မလာဘူးလားထွက်လာတယ်တချို့မျိုးစေ့တွေကျတော့အဲ့ဒီလိုနက်ဖန်တပတ်ခါနဲ့မပေါက်သေးဘူးသတင်းတစ်ပတ်လောက်ကြာမှပေါက်ပြီးတော့လာတာဒီလိုမျိုးစေ့ကလည်းပဲရှိတာတချို့မျိုးစေ့တွေကျတော့တရားဓမ္မများလာချီပြီးတော့ဟောကြာမှပေါက်တာလည်းပဲမရှိဘူးလားရှိတယ်ဟောတချို့မျိုးစေ့တွေကျတော့တရားဓမ္မများမပေါက်တော့ပဲနဲ့မျိုးကန်းပြီးတော့ပျက်စီးသွားတာလည်းပဲမရှိတာဘူးလားရှိတတ်တယ်နော်အဲ့တော့ဦးဇင်းတို့တရားဓမ္မများယခုနကပြောခဲ့တဲ့အတိုင်းအကျိုးပေးရာကာလရှုထောင့်ကနေကြည့်လိုက်မယ်ဆိုတော့ချင်းကံက၄မျိုးရှိတယ်
ဘဝမကူပဲနဲ့ဒီဘဝမှာရင်အကျိုးပေးတတ်တဲ့ကံကလည်းရှိတယ်ဟောနောက်ဘဝမှာအကျိုးပေးတဲ့ကံကလည်းပဲရှိတယ်ဒုတိယဘဝပေါ့တတိယဘဝကနေစပြီးတော့နိဗ္ဗာန်မရမချင်းအကျိုးပေးတဲ့ကံကလည်းရှိတယ်အကျိုးမပေးတော့တဲ့အဟောတိကံဆိုတာကလည်းပဲရှိတယ်ကံ၄မျိုးအဲ့တော့ဦးဇင်းတို့တရားဓမ္မများမှတ်သားပြီးတော့ထားရမှာကမြတ်စွာဘုရားတဏှာမှာမိန့်တော်မူတဲ့အတိုင်းပဲနော်ကောင်းတဲ့ကုသိုလ်လုပ်ငန်းတွေကအကျိုးပေးမယ်ဆိုရင်ဘာအကျိုးပဲပေးမှာလဲတော့ကောင်းကျိုးပဲပေးမှာဘာအကျိုးပဲပေးမှာလဲတော့မကောင်းတဲ့အကုသိုလ်လုပ်ငန်းတွေကအကျိုးပေးမယ်ဆိုရင်တော့ဘာလို့မကောင်းကျိုးပဲပေးမှာနော်ကုသိုလ်လုပ်ငန်းတွေကိုမကောင်းကျိုးပေးပါစေဆိုပြီးတော့လုပ်လို့ရလားမရဘူးကောင်းကျိုးပေးပါစေဆိုပြီးတော့လုပ်လို့ရလားမရဘူးเนาะဧရာဝတီမြေထဲကရှိတယ်เนาะဟိုးရန်ကုန်ဘက်ကနေပြီးတော့ဗျောင်းမြန်ဟိုးမြေကြီးနားဒီဗျောင်းမြန်စီအောင်တာလုပ်လို့ရခြင်းရမယ်เนาะကောင်းတဲ့ကုသိုလ်ကံတွေကအကုသိုလ်အကျိုးပေးပါစေမကောင်းတဲ့အကျိုးပေးပါစေမကောင်းတဲ့အကုသိုလ်ကံတွေကကောင်းတဲ့အကျိုးပေးပါစေဆိုပြီးတော့လုပ်လို့ရမလားမရနိုင်ဘူးအဲ့ဒီစကားလုံးကိုဦးဇင်းတို့တရားဓမ္မများစွဲစွဲမြဲမြဲမှတ်သားပြီးတော့ထားဖို့လိုအပ်တာပေါ့အဘိဓမ္မာစကားနည်းနည်းပြောပြီးတော့ကြည်ရမယ်ဆိုလို့ရှိရင်ဦးဇင်းတို့ကာမဝဆရကံနေဆိုတာကောင်းတဲ့ကံပဲဖြစ်ဖြစ်မကောင်းတဲ့ကံပဲဖြစ်ဖြစ်ဝီထိစဉ်နေအများကြီးဖြစ်ပြီးတော့မှကမ္မပဋ္ဌမြောက်တယ်သူများအသက်ကိုတတ်မယ်ဆိုလို့ရှိရင်စေတနာတစ်ခုတည်းပဲမဟုတ်ဘူးအဲ့ဒီလိုစေတနာဝီထိစဉ်နေသိမ့်တန်းချီပြီးတော့မှဖြစ်ရအဲ့တော့ဝီထိတစ်ခုတစ်ခုမှဆိုလို့ရှိရင်အကျမ်းပြင်းအပြင်တရားဓမ္မများစေတနာ9ချက်ပါတယ်စေတနာဘယ်နှချက်လဲလို့9ချက်ပါတယ်နော်အဲ့ဒီ9ချက်ထဲမှာတဲ့နံပါတ်1စေတနာကမျက်မှောက်ဘဝမှာအကျိုးပေးတယ်ဘဝမကူနော်နံပါတ်1စေတနာကဘယ်ဘဝမှာအကျိုးပေးတာတော့မျက်မှောက်ဘဝမှာအကျိုးပေးတယ်အကုသိုလ်မကောင်းမှုလုပ်တယ်ဆိုလို့ရှိရင်မျက်မှောက်ဘဝမှာရင်ဒုက္ခခံစားရတယ်ဆိုတာအဲ့ဒီခုနစေတနာ9ချက်တည်းကနံပါတ်1စေတနာကအကျိုးပေးတာဘယ်စေတနာကအကျိုးပေးတာလဲတော့ဘုမှာဆိုကြပါစို့အကုသိုလ်လုပ်ငန်းတစ်ခုဆိုကြပါစို့ကောကလို့ခေါ်တဲ့ခွေးမုတ်ဆိုးတရားခွေးနဲ့တောလည်လိုက်တဲ့မုတ်ဆိုးတရားသူ့ရဲ့ခွေးတွေနဲ့တောလည်လိုက်မယ်ဆိုပြီးတော့ထွက်လာခဲ့တွေ့တဲ့အခါကျတော့အဲ့ဒီမုတ်ဆိုးကအခါကျတော့စေတနာတရားကုသိုလ်ဖြစ်ရမှာမဖြစ်ဘူးသူကအတိတ်ကောင်နမိတ်မရှိနမမရှိမနဲ့စောစောစီးစီးဒီဘုန်းကြီးတွေ့ရတယ်နော်ကံမကောင်းလိုက်တာတောသွားရင်တော့ငါသားကောင်တော့ရမှာမဟုတ်တော့ပါဘူးဆိုပြီးတော့ဒီလိုဖြစ်သွားတယ်နော်လူတွေကလည်းဥစဉ်တို့တရားဓမ္မများအတိတ်နမိတ်ဆိုတာအလွန်တရာကောက်တတ်တာဟုတ်တယ်မဟုတ်လားအဲ့ဒါနဲ့သူထင်ထားသလိုပါပဲတိုက်တိုက်ဆိုင်ဆိုင်တောထဲမှာသွားတော့ဘာကောင်းမှမရဘူးနော်ကြောင်တကောင်ယုံတကောင်ကြွက်တကောင်တောင်းမှမရဘူးပြန်လာတယ်တန်တော့မနဲ့တုန်းကဟိုလူရုပ်တွေ့ကြလို့မို့ဒီလိုဖြစ်တာနမိတ်ကိုကမရှိဘူးဆိုပြီးတော့တဲ့နော်အဲ့ဒါနဲ့စိတ်တူဖြစ်ရှင်တော့ပြီးတော့လာတာပပင်းတွေ့အဲ့တော့တော်တယ်စီတယ်လည်းပဲလာပြီးတော့ပြန်ပြီးတော့ဗဇက်ကပြောတောင်းပန်တယ်မရဘူးဟာခွေးတွေကအဆွဲပြူးပြူးအမိထောင်ထောင်နဲ့ပြေးပြီးတော့လာတဲ့ခါကျတော့ကိုတော်ကလည်းမတတ်နိုင်တော့ဘူးနော်ပြေးမိပြေးရပြေးပြီးတဲ့ခါတော့တိတ်ပင်မု
Mosoga. Koro te be model be dwi do lega dwi do do pyo ma mo ba no. Koro te be model nga lega lo ma mo ba bu so bi do di lo pyo bi do ho koro ga te be nga a myin mo ho do le. Khan nei ma gai mo ma yap bi do ni da so do auk ka nei bi do che bwa ko mya dan ni ne tho de. Ba ma le bi mshi be ne no. Koroga down mane, the gaji malopane, the gaji malopane, Kanayara, Ogani Biro, Chipua, Miara, Nine, Tureka, Ajerono, a say Lumia, Pona Muri, Pibiro, Nido, no? Mieloni will Wabiro, Piata Biro, now Jarakairo, Ikuro, Parama Chidala, Chira the Pene, the guy Moma, Nibiro, Tare, and I would Tureka. Ari chira go miao bi do naw chira de chang ko cha ya ari chira de tat bi do tho pian yo so do no myet long ni we wa bi do ko ro khanda ko wo ga tin ai ha ko phou ai mou so ko wai bi do kai lai ja da de ai jama ya khona ga ti pin mo ga phou ji ga tati ya bi de kha ja do no ti kain chao chou bi de kha ja do khwe ri ko ti kain chao ne lan pit pit lai de kha ja ma khwe ri ga ti pin mo ma mo ju he phou ji ga ti pin mo ma shi de de he so bi do do ga do do ta khin do kai mi bi so bi do ti twa bi do to de ko win pi ja de no ပြောချင်တာကတော့ဦးဇင်းတို့တရားဓမ္မများအဲ့ဒီမုတ်ဆိုးဒီဘဝမှာတင်အကုသိုလ်မကောင်းမှုလို့ဟောဒီဘဝမှာတင်အကျိုးမပေးဘူးလားပေးပါတယ်အဲ့ဒီလိုအကျိုးပေးတာကစေတနာ9ချက်ရှိတဲ့ထဲကဘယ်စေတနာကအကျိုးပေးတာတော့နံပါတ်1စေတနာကအကျိုးပေးတာအကုသိုလ်မကောင်းမှုကနော်ဟိုနံပါတ်2 3 4 5 6 9 8 9နံပါတ်2 3 4 5 6ခွန်အဲ့ဒီစေတနာလေးရလည်းပဲနောက်ဘဝတွေမှာအကျိုးပေးဖို့ဆိုကြံနေဥမှာပဲနော်ဒီဘဝမှာအကျိုးပေးလိုက်တာကတော့စေတနာ9ချက်တည်းကဘယ်ကအကျိုးပေးတာတော့နံပါတ်1ကအကျိုးပေးတာဒါအကုသိုလ်ဘက်ကပြောတာပေါ့နော်ဘုသင်တို့တရားဓမ္မများကုသိုလ်ဘက်ကပြောမယ်ဆိုလို့ရှိရင်ကြားဘူးကြတယ်ပုံနာတထေးတို့အရှင်သာရိပုတ္တရာကိုနောက်တစ်ခုကျတော့ရေတို့ဘာလို့လှူဒန်းရတားတဲ့ထေတုံးတွေကရွှေတုံးတွေဖြစ်တယ်ဟုတ်တယ်မလားအဲ့ဒါနဲ့တထေးကြီးအကြီးကျယ်ဖြစ်သွားတာအဲ့ဒါလည်းပဲမျက်မှောက်ဘဝမှာပဲအကျိုးပေးရှင်းရှင်းအပြင်ပြောမယ်ဆိုရင်စေတနာ9ချက်ရှိတဲ့ထဲကနံပါတ်1စေတနာကမျက်မှောက်ဘဝမှာအကျိုးပေးတယ်ကဲနံပါတ်9စေတနာနံပါတ်9စေတနာကတော့ဘယ်ဘဝမှာအကျိုးပေးတာလဲဆိုရင်ဒီဘဝကနေပြီးတော့ကွယ်လွန်သွားရင်ဒုတိယဘဝမှာအကျိုးပေးတယ်ဆိုဒီဘဝကွယ်လွန်သွားတဲ့နတ်ပြည်ရောက်သွားတဲ့ဟဲ့ငရဲပြည်ရောက်သွားတဲ့ဟဲ့ဆိုရင်စေတနာ9ချက်တည်းကဘယ်စေတနာကအကျိုးပေးတာတော့နံပါတ်9ကအကျိုးပေးတာသခောနာကမုတ်ဆိုးကွယ်လွန်သွားဘယ်ရောက်တော့ငရဲရောက်သွားတယ်အဲ့ဒီငရဲရောက်တာကျတော့ဘယ်စေတနာကအကျိုးပေးတာတော့နံပါတ်9ခေါနာမျက်မှောက်ဘဝမှာခွေးကြိုက်ပြီးတော့သိရတာကျတော့ဘာလို့နံပါတ်1စေတနာကအကျိုးပေးတာတဲ့ဒီလိုရှိတယ်နော်အဲ့တော့ကုသိုလ်ကောင်းမှုကံဒီမှာဆိုလို့ရှိရင်လည်းဒီအတိုင်းပဲဒီဘဝကိုလှုပ်လိုက်တဲ့ခါကျတော့ကွယ်လွန်သည့်ရဲ့နောက်မှာနတ်ပြည်ရောက်တယ်နော်ဟောနန္ဒီယတထေးဆိုလို့ရှိရင်မြတ်စွာဘုရားအတွက်ကျောင်းကြီးဆောက်တယ်ကွယ်လွန်တဲ့ခါကျတော့နတ်ပြည်ရောက်တယ်ဒါမျိုးတွေပေါ့အဲ့လိုဒုတိယဘဝမှာအကျိုးပေးတာကျတော့စေတနာ9ခုတည်းကနံပါတ်9ကအကျိုးပေးတာဆိုပြီးဒီလိုပြောရမှာနော်အဲ့တော့နံပါတ်1ကမျက်မှောက်ဘဝမှာအကျိုးပေးတယ်နံပါတ်9ကဒုတိယဘဝမှာအကျိုးပေးတယ်ဆိုတော့အလဲစေတနာဘယ်နှချက်ကြံသေးတော့9ချက်ကြံသေးတယ်အဲ့ဒီ9ချက်ကတော့တဲ့တရားဓမ္မများ
တတိယဘဝကနေစပြီးတော့နိဗ္ဗာန်မရမချင်းအကျိုးပေးမှာတဲ့အခွင့်သာတဲ့ဘဝမှာအကျိုးပေးမှာနော်အဲ့တော့ဦးဇင်းတို့တရားဓမ္မများကောင်းမှုကံပဲဖြစ်ဖြစ်မကောင်းမှုကံပဲဖြစ်ဖြစ်ကာမဝဇ္ဇရကံနေအများအပြားစေရနာဘယ်နှချက်ရှိကြတာလဲ9ချက်ရှိကြတယ်အဲ့ဒီ9ချက်တည်းကနံပါတ်1စေရနာကဘယ်ဘဝမှာအကျိုးပေးမှာတော့ဉာဏ်မောဘဝမှာအကျိုးပေးမယ်နံပါတ်9စေရနာကဒုတိယဘဝမှာအကျိုးပေးမယ်အလဲစေရနာ5ချက်ကတော့တတိယဘဝကနေစပြီးတော့နိဗ္ဗာန်မရောက်မချင်းအကျိုးပေးမှာကဲအဲ့တော့ဦးဇင်းတို့တရားဓမ္မများဆိုကြပါစို့မြတ်မောဘဝမှာအကျိုးပေးမှာဆိုရင်ဘယ်စေရနာကအကျိုးပေးတာလဲတော့နံပါတ်1စေရနာကအကျိုးပေးတယ်ခေါဏကပြောခဲ့တဲ့အတိုင်းကောင်းမှုကံပဲလုပ်လို့မကောင်းမှုကံပဲလုပ်လို့ဝီထိတွေကအများကြီးဖြစ်တာဆိုတော့ဝီထိတဝီထိမှာခေါဏကလို့စေရနာ9ချက်စီဖြစ်ကြတာ哦နော်အဲ့လိုဆိုရင်ပထမစေရနာနံပါတ်1စေရနာတွေကလည်းအများကြီးမရှိဘူးလားရှိတယ်အဲ့ဒီနံပါတ်1စေရနာအများကြီးကဒီမျက်မှောက်ဘဝမှာအကျိုးပေးခြင်းပေးမပေးဘူးဆိုလို့ရှိရင်သူတို့ကာလကိုလွန်သွားတာနဲ့အကျိုးပေးလို့မရတော့ဘူးအဟောတိကံဖြစ်သွားတယ်တဲ့။ဘာဖြစ်သွားတာတော့အဟောတိကံဖြစ်သွားတယ်။ကောင်းမှုကံတွေပဲဖြစ်ဖြစ်ကမျက်မှောက်ဘဝမှာအကျိုးပေးရအကျိုးပေးလို့အကြောင်းမညီညွတ်လို့အကျိုးမပေးနိုင်ဘူးဆိုတော့ချင်းမျက်မှောက်ဘဝမှာလွန်သွားတာနဲ့တပြိုင်နက်အဲ့ဒီပထမဇောစေတနာတွေအကျိုးပေးလို့မရတော့ဘူးအဟောတိကံဖြစ်သွားတယ်ထို့တူပဲဦးဇင်းတို့တရားဓမ္မများနံပါတ်9စေတနာကဒုတိယဘဝမှာအဲ့ဒီဒုတိယဘဝလွန်သွားတာနဲ့တပြိုင်နက်အကျိုးပေးလို့ရသေးလားမရတော့ဘူးအဟောတိကံဖြစ်သွားတယ်နော်အလယ်သောစေတနာ9ချက်ကတော့5ချက်ကတော့တရားဓမ္မများတတိယဘဝကနေစပြီးတော့နိဗ္ဗာန်မရမချင်းအကျိုးပေးမှာတဲ့အကြောင်းညီညွတ်လာပြီဆိုရင်အကျိုးပေးမှာနော်အကျိုးပေးဖို့ဆိုပြီးတော့အကြောင်းတွေပေါင်းစုံပြီးတော့လာအဲ့ဒီကံမျိုးကြတော့အပရာပရိအန္တမဥစဉ်တို့တကားဝရဏိယကံအများကြီးဆိုကြအကုန်သွားအဲ့ဒီရှိဘူးเนาะနောက်ဆုံးယဟန္တာဖြစ်သွားပြီဆိုလို့ရှိရင်တော့အကျိုးမပေးတော့ဘူးဘာဖြစ်သွားမလဲအဟောတိကံဖြစ်သွားမယ်ယဟန္တာမှမဖြစ်သေးဘူးဆိုလို့ရှိရင်တော့အဲ့ဒီကံတွေကအများကြီးစုဆောင်ပြီးသားမရှိဘူးလားရှိတာပေါ့ဦးဇင်းတို့ဆိုကြပါစို့သူမိတာရှင်ရဲ့သိဘဝကလေးကနေပြီးတော့ပြုတ်လုပ်ခဲ့တဲ့ကုသိုလ်ကောင်းမှုကံတွေဟောဒီဘုရားဖြစ်တဲ့ဘဝအထိကျိုးလာပြီးတော့မပေးနိုင်ဘူးလားပေးနိုင်တာပဲเนาะအဲ့တော့အသင်ချေကြလည်းပဲပေးနိုင်တယ်အပရာပရိယဝေရဏိယကံတွေကဥစဉ်တို့တရားဓမ္မတို့ရဲ့တဏ္ဍမှာဥစဉ်တို့ရဲ့တဏ္ဍမှာအများကြီးရှိတယ်ကောင်းမှုတွေအကျိုးပေးဖို့ဆိုပြီးတော့သူတို့အားပြိုင်ပြီးတော့နေကြတယ်အကြောင်းညီညွတ်သွားပြီဆိုလို့ရှိရင်ဝင်ပြီးတော့ကျိုးပေးကြတော့တာပဲအဲ့ဒီကံလေးမျိုးအကြောင်းဥစဉ်တို့တရားဓမ္မများနားလည်ပြီဆိုလို့ရှိရင်ယခွန်နာကဂါထာနှစ်ပုဒ်နားလည်ပြီမြတ်စွာဘုရားကမိန့်ကြားတယ်လောကမှာမကောင်းမှုအကုသိုလ်ကံတွေလုပ်ပြီးတော့နေတဲ့လူယုံမှာလည်းပဲတဲ့သူလုပ်ပြီးတော့နေတဲ့မကောင်းမှုကံကအကျိုးမပေးသေးဘူးဆိုလို့ရှိရင်ကောင်းကျိုးတွေတွေ့နေရတတ်ပါသေးတယ်တဲ့။ဘာတွေတွေ့နေရတတ်သေးတော့အဲ့ဒီကောင်းကျိုးတွေတွေ့ပြီးတော့နေတာမကောင်းမှုကံကအကျိုးပေးတာဟုတ်ကဲ့လားမဟုတ်ဘူးအရင်တုန်းကလုပ်ခဲ့တဲ့ကုသိုလ်ကနေပြီးတော့အကျိုးပေးနေတာနော်အရင်တုန်းကအကျိုးပေးပြီးတော့နေတဲ့ကုသိုလ်ကံကအရှိန်မသေးသေးတော့သူ့ရဲ့မကောင်းမှုကံတွေကအကျိုးမပေးသေးပဲနဲ့အသာလေးမြုံပြီးတော့နောက်ဆုတ်ပြီးတော့နေတယ်အဲ့ဒီအနေထားမှာဆိုလို့ရင်ဒီပုဂ္ဂိုလ်ဟာသူဟာကောင်းကျိုးတွေတွေ့မြင်ပြီးတော့နေရတတ်သေးတယ်တဲ့အဲ့ဒီမကောင်းတဲ့ပုဂ္ဂိုလ်ဟာဆိုလို့ချင်းအဲ့ဒီသူလှုပ်ထားတဲ့မကောင်းမှုကံတွေအကျိုးပေးပြီ
solution atha pa po pa ni patati macang juri be set tai tui ya ro da be eri jama uzin do takara mya ari pogo mi ge ni mi de lo dukha ri yauk do da be no nya swa bia ga taniya ma le be main ja tha de loka ma lu mai ti de aku do macang mu kan ko lok pi do ni de so lo chin alon tia chiu ni da be de pya yi yet ni ya da lo de no a chu ma pe de bu sai a chu pe bi so lo chin chu pe bi so lo chin no mi ge ni ya da lo dukha ri la la ji tui do da be ti lo main ja tha de da jang mo usin do takara ma mya khona ga pyo de dai loka ma lu yong ma ri shi ja de aku do macang mu long ngan ni ne a tat mo wan jaw mu pyu pi do ni ja da ri shi deသို့တော့အဲ့ဒီပုဂ္ဂိုလ်တွေချမ်းသာပြီးတော့နေကြတယ်အဲ့ဒီချမ်းသာပြီးတော့နေတာဟာဒီဘဝလုပ်တဲ့မကောင်းမှုကံကနေပြီးတော့အကျိုးပေးနေတာဟုတ်ကဲ့လားမဟုတ်ဘူးရှေးဘဝတုန်းကလုပ်ခဲ့တဲ့ကုသိုလ်ကံအရှိန်လေးကအကျိုးပေးနေတာဒီလိုသိရမှာနော်အဲ့တော့ခုလုပ်ပြီးတော့နေတဲ့မကောင်းမှုကံတွေကအကျိုးပေးပြီးအကျိုးပေးပြီးဆိုလို့ကျွန်တော်အဲ့ဒီပုဂ္ဂိုလ်တွေမသက်တာတော့ဘူးဆင်းရဲဒုက္ခတွေပဲစက်တိုက်တွေ့ရတော့မှာဒီလိုမြတ်စွာကုသိုလ်ကောင်းမှုတွေလုပ်ပြီးတော့နေတဲ့ဗတ္တရပုဂ္ဂိုလ်သူ့ရဲ့ကုသိုလ်ကံကအကျိုးမပေးသေးဘူးဆိုလို့ရှိရင်မကောင်းကျိုးတွေတွေ့နေရတတ်သေးတယ်အဲ့ဒီမကောင်းကျိုးတွေဆိုတာကလည်းပဲခုလုပ်နေတဲ့ကောင်းမှုကံတွေကအကျိုးပေးတာဟုတ်ကဲ့လားမဟုတ်ဘူးအတိတ်တုန်းကလုပ်ခဲ့တဲ့မကောင်းမှုကံတွေကနေအကျိုးပေးနေတာအဲ့ဒီမကောင်းမှုကံတွေကအကျိုးပေးတာအရှိန်မသေးသေးဘူးအရှိန်မသေးသေးတဲ့ခါကျတော့မြတ်မောဝမှာလှုပ်ထားတဲ့ကုသိုလ်ကံတွေကအကျိုးမပေးနိုင်သေးဘူးအကျိုးပေးဖို့ဆိုပြီးတော့အကြောင်းကမညင်ညွတ်သေးဘူးဖြစ်ပြီးတော့နေတယ်အဲ့ဒီအချိန်မှာသူဟာမကောင်းကျိုးတွေတွေ့နေရတတ်သေးတယ်သူ့ရဲ့ကုသိုလ်ကောင်းမှုကံတွေကအကျိုးပေးဖို့ဆိုပြီးတော့အကြောင်းညင်ညွတ်သွားပြီဆိုလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်ဟာကောင်းကျိုးတွေပဲတွေ့ရတော့မှာပါတဲ့မြတ်စွာဘုရားမိန့်ကြားတာအဲ့တော့ဥစဉ်တို့တရားဓမ္မများနားလည်ကြတယ်နော်ခေါဏကပြောတဲ့အတိုင်းပြောကြတယ်အရာထဲမှာဘသူများဖြင့်အကုသိုလ်လုပ်ငန်းနဲ့အတ္တမဝမ်းကြောင်းမှုပြုနေတာပါအမလေးသူတို့မြန်ချမ်းသာပြီးတော့နေလိုက်ကြတာတို့များဖြင့်ကုသိုလ်ကောင်းမှုတွေနေတိုင်းလုပ်ပါရဲ့တန်းနဲ့ဆင်းရဲပြီးတော့နေကြရတယ်အဲ့တော့ကောင်းကျိုးမကောင်းကျိုးကောင်းမှုမကောင်းမှုတွေဆိုတာရှိရဲ့လားဆိုပြီးတော့အဲ့ဒီလိုတန်တရားစကားတွေနဲ့ပြောပြီးတော့နေတယ်တန်တရားစကားတွေနဲ့ပြောစရာအကြောင်းမရှိဘူးကောင်းမှုလုပ်တယ်ဆိုလို့ရှိရင်ဘာလို့ကောင်းကျိုးရမှသိကြတယ်နော်မကောင်းမှုလုပ်ရင်မကောင်းကျိုးရမှသိကြတယ်သို့တော်လည်းပဲအဲ့ဒီကောင်းမှုမကောင်းမှုဟာဆိုလို့ရင်ခုလုပ်ရင်ခုတောက်လျှောက်တခါကြီးကျိုးပေးတာဟုတ်ကဲ့လားမဟုတ်ဘူးမျိုးစေ့တွေစိုက်ပျိုးတဲ့ခါကျတော့အညောင်းထွက်ဖို့အပင်ပေါက်ဖို့ဆိုပြီးတော့ကာလတစ်ခုအချိန်တစ်ခုကိုစောင့်ဆိုင်ရတယ်လို့ဟောဒီကံနေရဆိုလို့ချင်းအကျိုးပေးဖို့ဆိုပြီးတော့အချိန်တစ်ခုထိစောင့်ဆိုင်ရတယ်တချို့ကံနေရမျက်မှောက်ဘဝမှာပဲအကျိုးပေးတယ်တချို့ကံနေရဒုတိယဘဝမှာအကျိုးပေးတယ်တချို့ကံနေရတတိယဘဝကနေပြီးတော့နိဗ္ဗာန်မရမချင်းအကျိုးပေးတယ်အဲ့ဒီဆိုင်ရာကာလတွေလွန်သွားပြီတနည်းအားဖြင့်အာလုံးယဟန္တာဖြစ်သွားပြီဆိုရင်တော့ကံတွေအာလုံးဟာအဟောတိကံဖြစ်ကြရတယ်ကောင်းတာလို့ကောင်းကျိုးရတာကတော့ဧကံပဲမကောင်းတာလို့မကောင်းကျိုးရတာကတော့ဧကံပဲဆိုပြီးတော့အဲ့ဒီလိုယုံကြည်ကြဖို့လိုအပ်တယ်ပေါ့နော်ယုံကြည်ပြီးတော့အကုသိုလ်မကောင်းမှုကံတွေကိုတတ်နိုင်သမျှရှောင်ရှားပြီးတော့ကုသိုလ်ကောင်းမှုကံတွေကိုတတ်နိုင်သမျှရယူစီးပူးကြရမယ်မြတ်စွာဘုရားကဟောဒီဂါထာဒေသနာနှစ်ပုဒ်ဟောကြားအဲ့လိုဟောကြားတဲ့ဒေသနာရဲ့အဆုံးမှာတဲ့ယခောနာကနတ်သောတာပန်ဖြစ်သွားပါတယ်တဲ့။ဘာဖြစ်သွားတော့သူလည်းပဲဉာဏ်တော့ဉာဏ်ကောင်းပဲပေါ့နော်စိတ်ကူးလွဲလို့ဒါခောနာကလို့တထေးကြီးစီသွားပြီးတော့ပြောမိတာပေါ့နော်မြတ်စွာဘုရားကတရားဓမ္မတွေဟောကြားလိုက်တဲ့အခါကျတော့ရှုမှတ်ပွားများပုံတွေကိုလည်းပဲဟောကြားတော့ခန္ဓာကိုယ်ပေါ်မှာဉာဏ်စိုက်ပြီးတော့ကြည့်လိုက်တော့သူဘာဖြစ်သွားတော့သောတာပန်ဖြစ်သွားတယ်ဟောဒီတရားဒေသနာတော်ဟာဆိုလို့ရှိရင်အလုံးသောတတ္တဝါတွေအတွက်လည်းပဲမှတ်သားစရာတရားဒေသနာတော်ဖြစ်သွားတယ်တဲ့ဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများကံနဲ့ပတ်သက်ပြီးတော့မျက်စိမလဲကြဘူး
ကောင်းတာလို့ရင်ကောင်းကျိုးရမယ်ဆိုတာကဧကံပဲမကောင်းတာလို့ရင်မကောင်းကျိုးရမယ်ဆိုတာကတော့ဧကံပဲဆိုပြီးတော့ဒီလိုသိပြီးတော့အကုသိုလ်တွေကိုတတ်နိုင်သမျှရှောင်ရှားပြီးတော့ကုသိုလ်ကောင်းမှုကံတွေကိုတတ်နိုင်သမျှရယူစည်းပူးနိုင်ကြပါစေကုန်သတည်းဓမ္မောတတံပိတဝါဧသဝေတံတဗ္ဗဓမ္မောဟတံအာသရမရံတိတိဘာဝောနိဗ္ဗာနံယန္တုတာတဝောဧဇာ1380ပြည့်နှစ်ထွန်တိကျုံလာတပေါင်းလာပြီးရော2ရက်နေ့ညာချမ်းမင်္ဂလာအခါကာလသမယ၌ဓမ္မောတရံလောဘဒေါသမောဟစိတ်တောက်ကင်းပြောက်ကြည်၏ကံဆိုဒီမှာလို့ဆိုတဲ့တရားရည်စေကိုပိတဝဝန္တာရှင်ပြတောက်ကြရာနာကြရာကုန်သောကြောင့်ဝိတံတဗံပူဇာညင်နောက်ကိလေသာအစိတ်ရောက်တော်ဝေမြသည်တံဘောဓမ္မောတုပိဉ္ဇဘတွင်ရေမတင်တဲ့ကဲ့သို့ကင်းစင်လွင်ပြောက်ပေမရောက်အောင်ပဲပြောင်းအပ်ပါစေတည်းအာသရမရံဟိုခြင်းလဲကွာနာခြင်းလဲကင်းသည်ခြင်းလဲရှင်းတတ်လောတိတိဘာဝံကိလေသာဟုအပုခတိအင်းကြီးရာစစ်ဖြစ်ပေထလောနိဗ္ဗာနံနိဗ္ဗာန်လောကောအညုတော်တို့တာတော်တရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်ပရိသတ်အများတို့သည်ယန္တုပါရမီစင့်စဉ်မြင့်ထက်မြင့်၍မလင်းပုံသည်စိုက်ရောက်တော်မူနိုင်ကြပါစေကုန်တည်းကဲရေစက်ချမှာလား